ဲ့တော့တို့မနေ့ကဒါလေးတွေပြီးသွားတယ်ဗောနော်အဲလီကားရပါကြီးကိုတစ်ချက်ချက်လိုက်မယ်လီကားအရှိလီကားဒီလောက်မှန်တယ်ဒီလိုက်တက်တယ်ဟောအဲ့ဒါဆိုရင်ကတို့ဒီဘက်ကပါဠိသင်ရအောင်ပဲနော်ဒီဘက်ကပါဠိကကတို့မသင်ရသေးဘူးမသင်ရသေးဘူးဆိုတော့ကတို့တခါတည်းသင်လဲရအောင်အဲစာရမရည်ထားတာနော်ဒီဘက်ချက်မှာကတို့ဒီဘက်ချက်မှာဒါဠိသင်ရအောင်ကြားတော့သိပါတယ်ကတို့စီးပါနော်ဒါကပါလဲဆိုတော့ဒါဠိကပါလဲဆိုတော့ဒါဠိကဒီဒေးလေပဲပေါ့နော်ဒီဒေးလေပဲကတို့ကအမြင်နဲ့ဗာနဲ့ဒါလဲ fine အနေအကျဉ်းထားမယ်ဆိုတော့ course ပေါ့နော်နောက်ခုကျတော့ median ကတို့ကအမြင်နဲ့ဗာဒါလဲ fine ဒါဠိကတော့ကတို့ပါလဲဆိုတော့အဲ business time ပေါ့ဘေးကျစတိုင်းဆိုတော့ကိုယ်လက်ရှိအနေအထားဆိုကိုယ်ကရှိနေကြည့်တယ်ဗောနော်ကိုယ်တကယ်ကြာတော့ကိုယ်ဘာနဲ့ကြည့်ရလဲအစော်ကြီးလက်ရှိအနေအထားရဆိုဟိတ်တန်းနဲ့ကြည့်ရဗောနော်ကိုယ်ကခုဘာနဲ့ကြည့်လို့ရဆိုရှိနေကြည့်လို့ရရှိနေဆိုရင်အယောင်ရှိနေကြည့်တာကလာထက်တာလားအဲကွဲရောင်နေတာနော်โอเคအဲ့တော့နောက်ကြာတော့ဘာဆို consistent ကလာဗောနော်ဒါကြီးက consistent ကလာ consistent ကလာဆိုရင်ဘာဖြစ်သွားလဲဆိုအယောင်လေးကညီသွားတယ်ဗောနော်ရှိကမှသူ့ရဲ့စာရင်အနုယဉ်လေးနေနဲ့ပါတယ်လေးမောင်လေးပါတယ်ကွန်စစ်ဆက်ကလာဆိုရင်ကြောင်ရည်ညီသားတယ်နောက်တစ်ခုကြတော့ကိုရနာချရင်မြင်ရတဲ့ပုံစံပေါ့နော် realistic ဒါဆိုရင်ကိုရ realistic မြင်ရတယ်ပေါ့နော်ဒါဆိုရင်ရနာချရင်မြင်ရတဲ့ပုံစံနဲ့ okay ဒီမှာကိုကတခြားမထိတ်လို့တခြားထိတ်တာရင်တခြားရရစအကုန်မြင်ရတယ်တခြားရရစအကုန်မြင်ရတယ်အလုံးနားလေလားတခြားထိတ်တာရင်တခြားရရစအကုန်မြင်ရတယ်နောက်တစ်ခုကြတော့စမ်းပေါ့နေအောင်ကြီးနေအောင်ကြီးကတော့ကိုရဘယ်ခါမှအသုံးဝင်လဲဆိုတော့နေကနေအောင်ကြီးကတော့ကိုရဘမအသုံးဝင်လဲဆိုတော့ကရုလေးကရုရဲ့ဒီ run and check ခါမှာလည်းအသုံးဝင်တယ်နောက်ခွကျကရုကရု location ပေါ့နော်ကရု site location တွားကြည့်တဲ့ခါကျရင်နေအောင်ကြီးကအိရှိယဒေါ်လာအိလောက်ကဒေါ်လာဆိုတာလည်းရှင်လို့ရတယ်အဲ့တော့ send location ကတော့ online ပဲပေါ့နော် continue with send location ပေါ့အဲ့ဒါဆိုလို့ရှိရင် send location ကြာတယ် send location မှာကရု send setting နဲ့ကိုတော့ဝင်လို့ရတယ်ဝင်လိုက်ပြီဆိုရင်ကရုဒီထဲမှာကရု send stay လာစေစွာအသေးပေါ့နော်နောက်မှ single deal လား multi deal လား lightning mail လားဆိုတာကရု stay လိုက်မယ်ကတော့ဒီမှာယူရတဲ့ location ကဘာမှဖြစ်တကယ်မြတ်ကတော့မြန်မာနိုင်ငံလိုချင်နေဆိုရင်ကတို့ဒီ location မှာမြန်မာနိုင်ငံရှာပါနော်ဒီထဲမှာ internet service အဲကိုစီမှာကဒီ service တွေပိတ်ထားလို့ရှာလို့မရဘူးတကယ်ကြီး service တွေဖွင့်ထားရင်တော့ရှာလို့ရတယ်ကိုက rabbit ကနေကိုရဲ့ rabbit ကိုကို online service online မှာတက်လို့မရအောင်ပိတ်ထားတယ်ဆိုပါနဲ့ block ထားတယ်ဆိုဒါရှာလို့မရဘူးနော်အဲ2020မှာတော့ရှာလို့ရတယ်2022မှာတော့ရှာလို့ရမယ်ပြခဏလေးကိုဆက်ကြည့်လိုက်မယ်โอเคအဲ့ဒါဆိုတော့ကိုကတန်း location ကိုယူလိုက်မယ် online မှာကိုက continue with current setting မှာယူလိုက်မယ်ပြီးလို့ချင်းစမ်းကိုကတော့ဒီမှာတောက်သူမှာစမ်းပေါ်လာတယ်သူကြကြကလीဒါဆိုရင်သူကဒီမှာစမ်းပေါ်လာဒီမှာစမ်းပေါ်လာရောနော်စမ်းကိုစမ်းလေးပေါ်လာအဲ့တော့ကိုသူ့စမ်းကို select ပြီးလိုက်မယ် sense setting ကိုသွားလိုက်မယ်ပြီးလို့ချင်းကိုကဒီမှာ stay ရဲ့ကိုသွားပြီးတော့သူ့ရဲ့ location တွေကိုရှက်ချင်လိုက်မယ် oh my god ဒီမှာလည်းပေါ်မလာဘူးနော် set ဆိုရင်မပေါ်ဘူးဟောကို block ထားရင်မပေါ်ဘူးသားနော်မနေ့ကဒီမှာလည်းမပေါ်ဘူးပေါ့နော်โอเคအဲ့ဒါကိုဘလော့ထဲမှာလည်း2023နဲ့ဘလော့ထားရင်โอเคဒီမှာလည်းကိုယ်ဆန်ဆက်တင်ဟုတ်တည်သေးရနေပြီလားပုံမှာဆက်ဆိုပြီးရှာမအောင်မပါဘူးသားနော်ပြိထားလို့အဲ့ဒါဆိုတော့ဒီဆန်ဆက်တင်ကတော့ကတို့ဒီလောက်ပဲပေါ့နော်ဆန်းပြတော့ကိုတော့ဒီမှာဆန်းလုံးကတော့ပေါ်လာကိုတို့ဆန်းဒါတော့ကိုတော့ဈေးမလို့ဆိုခဏပြစ်လိုက်မယ်နော်တန်းအော့လုပ်ထားလိုက်မယ်နောက်တစ်ခုက share လို့ပေါ့နော် share လို့ဆိုတာရိတ်ကိုပြောတာဆန်းပြီးနားလေးမှာ share လို့ရှိတယ် share လို့ on မလား off မလားဒါကြီး on ထားလိုက်ဆိုတော့ဆက်လေးတယ်ပေါ့နော်ဒါလေးဆို share လို့ on ထားတယ်ဒီမှာ share လို့ကြီးကြတာဒါဆိုရင် share လို့ပြောက်သွားတယ်နော် share လို့ကဘာနဲ့သက်ဆိုင်လဲဆိုတော့ဆန်းနဲ့တော့သက်ဆိုင်တယ်နေအောင်ကြီးပါမူတည်ပြီးတော့ကိုတို့ရဲ့ share လို့လေးကကြတယ်ပေါ့နော်နေအောင်ကြီးရဲ့အရေးပေါ်မူတည်ပြီးတော့ကိုယ်ရှယ်လို့ကြတယ်ဥပမာဆို9နာရီဆိုလို့ယူလို့ရှိရင်ရှယ်တော့ဒီလိုပုံစံမျိုးအကယ်၍ကိုယ်ကအဲ12နာရီကိုယ်က10နာရီဆိုရင်1ဆိုရင် okay 1ဆိုရင်ကိုယ်ရဲ့အရေးကအမဲမဲတဲတဲဖြစ်သွားတယ်အဲ့တော့စမ်းနဲ့ရှယ်လို့နေရဘာဖြစ်နေလဲစမ်းနဲ့ရှယ်လို့နေရဘာဖြစ်နေလဲဆိုတော့ကိုယ်ကအနေအနည်းကြနေရောနော်ဟိုးစာကြနေရောဘယ်လိုခေါ်မလဲအနေတိုင်းအချိုးကြရောနော်စမ်းကိုပြင်လိုက်ရင်ရှယ်လို့ကကြတယ်ဒါပေမဲ့ရှယ်လို့ကကိုယ်တို့ဒီကူမန်ရှင်ရောက်တဲ့ခါမှသာသုံးတာဒီမှာတော့သိမတော့ဘူးနော်ဒီကမှာရှိမှာကွာ presentation ကောင်းကောင်းလေးညီသုံးနေတော့စမ်းလို့ share လို့သုံးမိတယ်အဲ့ဒါဆိုရင် share လည်းမသုံးတော့ဘူးစမ်းလည်းမသုံးတော့ဘူးစမ်းကလည်းကွာမမေးဖြစ်တော့ငွေတိုင်းပြန်ထားမယ်9နိုင်ပြန်ထားရေးကြပါတော့နော် okay အဲ့ဒါဆိုရင်နောက်တစ်ခုကကိုယ်ဘာလဲဆိုတော့ runner ပေါ့နော် show runner in dialogue box ဒီကောင်ကို runner ချလာလို့ရှိရင် runner ချတဲ့ box ကိုပြပေးဟုတ်ပြီနော်သူ့မှာ shortcut ရှိတယ်အာအာသူ့ရဲ့ shortcut ကဘာလဲအာအာ
အဲ့တော့ကိုရနာချလို့ရတယ်ရနာခလုတ်ကိုကိတ်နေပြီးချလို့ရတယ်ဒါဆိုရင်ကိုရရရနာခလုတ်ကလေးမြင်ရဒါကြီးကတိတ်တော့မလိုဘူးသားနော်မလိုဘဲနဲ့ကိုသက်ပြတယ်ဒါကြီးကရနာလေးမြင်ရတယ်ဒါလည်းမလိုဘူးဘူးသားရောက်တော့ကိုပြတယ်ရပြီနော်ကျန်တဲ့ဟာကြီးတော့ကိုဆက်မပြတော့ခိုင်းတော့အဲ့ဒီမှာကိုအရေးကြီးတဲ့ဟာကြီးတစ်ခုပြတယ်အဲ့ဒါဘာလဲဆိုတော့ဒီကောင်လေးပေါ့နော်အဲ့ဒါကဘာလဲဆိုတော့အဲ့ဒါကဘာလဲဆိုတော့ဒါကဘာလဲဆိုတော့ stand ဒါ share တို့နောက်တစ်ခုကျတော့ဘာလဲဆိုတော့ run line ချတဲ့ run line ချတဲ့ကောင်နောက်တစ်ခုကျတော့ဘာလဲဆိုတော့ဒါက crop view အဲ့ crop view ကဒီ crop ဒီက oh sorry ဟုတ်โอเคဒီနောက်ကပါဆို crop view ပေါ့နော်ဒီ crop view ကဘာနဲ့တူလဲဆိုတော့ဒီက crop view နဲ့အတူတူပဲအဲ့ဒီနားလေလားအားလုံးကြားလားအတူတူပဲအဲ့ဆိုကသိတော့ပြကြမလို့ပေါ့နော်နောက်တစ်ခုကဘာလဲဆို crop view ပြီးသွားလို့ရှိရင်ငါတို့နောက်တစ်ခုက crop view ပြီးသွားရင်ငါတို့နောက်တစ်ခုကဘာလဲဆိုတော့ show crop region ဒီမှာလည်းအတူတူပဲဒီဘက်ကကတော့ show crop region နဲ့အတူတူပဲဒါနော်မရှိ show crop region ကိုတော့ online မှာပေါ့နော်ဒီမှာဘာ on သွားလဲ crop view နဲ့ crop visibility ပဲတစ်ခိုင် on သွားတယ်အဲ့တော့ဒီမှာကောဒါလေးကဘာလဲဒါလေးကဘာလဲ show high crop region ဒီပြန်ပြိတ်ပါလေလားယေဆိုနော် crop region visibility နဲ့အတူတူပဲဒါကဘာလဲဒါက crop view crop မလားမ crop ဘူးလားပေါ့နော် crop မလားမ crop ဘူးလားဒါဆိုဒီမှာကြာတော့ဘာတူလဲ crop view နဲ့ကတော့အတူတူပဲအဲ့လေဘာဂျူနဲ့တူပဲလေခရော့ဂျူနဲ့တူပဲဒီမှာ on off ဖြစ်သွားတယ်နောက်တစ်ခုကြတော့ဘာလဲဆိုတော့ show crop region ဒါဆိုရင်ဒီကောင်ကြတော့ဒီကောင်မှာကြတော့ဘာလဲ crop region visible နဲ့တူတယ်ပေါ့နော်ကျဲဆိုတော့ဒါတော့အဲ့ဆိုဒီနှစ်ခုကကတော့သိပြီးတော့သိကြမှာလို့ပေါ့နော်ဒီထဲမှာရှိတယ်နောက်တစ်ခုကဘာလဲဆိုတော့ unlock 3 view နောက်တစ်ခုကဘာလဲဆိုတော့ unlock 3 view ဒါရီကကို documentation ပိုင်းမှာတော့ပါတယ်တခါတည်းမှတ်ထားပါပေါ့နော်ကိုယ်တို့ဒီကုမန်ချင်းပိုက်မှာဆိုရင်ကိုတို့ကဘာကြီးပြေးလဲဆိုတော့ password တွေ၃မျိုးပြေးတယ်ဗောနော်ပုံမှန်ဆိုရင်ကိုတို့က password တွေ၃မျိုးပြေးတယ်ပြေးတဲ့အခါကျလို့ဆိုရင်ကိုတို့ဒီ3 view တွေကိုလှည့်လို့မရအောင် lock ချပေးတယ်3 view တွေကိုဒါဆိုလှည့်လို့ရတယ်အဲ့လိုလှည့်လို့မရအောင်တခါ lock ချတာအဲ့လို lock ချနေဒီမှာဘာနဲ့ချလဲဆိုတော့ဒီမှာ lock ရှိတယ်ဗောနော် unlock တော့ဒီမှာ unlock တော့ lock လို့ရှိတယ်အဲ့နဲ့ချပေးရတယ်ဒါမှမဟုတ်ဒီ3 view တွေကိုလှည့်ပဲကြည့်လို့မရအောင် lock ချခြင်းဘာနဲ့ချတယ်ဒီ lock unlock3 view နဲ့ကိုရချလိုက်ရတယ်အဲ့ဒီနားလေလား log and log 3 view နဲ့ကိုရချလိုက်ရတယ်အားလုံးနားလေလားအဲ့ကောင်လေးကတော့အရေးကြီးတယ်မှတ်ရမှာအဲ့ကောင်လေးရဲ့ဒီမျက်မှတ်လေးရဲ့ဒီလုံးလေးရဲ့သုံးခုနောက်ခုအရေးကြီးတယ်ပေါ့နော်ဒီနောက်ကဟာတော့သိမလို့တကယ်နောက်အရေးကြီးတာတစ်ခုကျန်သေးတယ်အဲ့ဒါဒီနောက်ဆုံးကတစ်ခုတော့အရေးကြီးတယ်ပေါ့နော် Okay ဒါလေးကပါလဲ unlock 3 view နောက်တစ်ခုကပါလဲနောက်တစ်ခုကမျက်မှတ်လေးကပါလဲ temporary မျက်မှတ်လေးကပါလဲ temporary height မျက်မှန်လေးရပါလေ temporary height မျက်မှန်လေးရပါလေ temporary height အဲ့တော့မျက်မှန်ဆိုတဲ့အဓိပ္ပာယ်ဘာကိုပြောရလဲယာယီကိုပြောတာကဲခေါင်းစဉ်တက်မယ် temporary height ဆိုပြီးတော့အဲ့လေခေါင်းစဉ်တက်မယ်ပေါ့နော်ခေါင်းစဉ်တက်ပြီးတော့ပြောအဲ့တော့ temporary height မှာ height and solid မှာ height က2မျိုးရှိတယ် and solid က2မျိုးရှိတယ်အဲ့လေကိုပြမယ်အရင်ဆုံးလေကဒီမှာ2တုံးရှိတယ်တွေ့လား2တုံးရှိတယ်ဘောဆုံးတော့အများကြီးပေါ့နော်လေကားနှစ်တုပ်ကိုတဒုံးဆက်လိုက်ပြလိုက်တယ်တမိုရီကိုသွားပြီးတော့ဟိုက်မယ်ဆိုရင်ကိုကအရင်ဆုံးတွေ့ရတာဘာတွေ့ရလဲဟိုက်ကဟိုက်ကတဂိုရီတွေ့ရတယ်တွေ့လားလက်ဆောင်နော်ကတဂိုရီကဘာလဲအမျိုးစားလိုက်အမျိုးလုံးအဲ့တော့ဟိုက်ကတဂိုရီဆိုရင်ပြည်သူများနေကားတွေအကုန်ဟိုက်သွားအဲ့တော့ကွန်နိုဇက်ကိုပြန်ခေါ်လိုက်မယ်အဲ့နောက်ထပ်ဆက်လိုက်ပြတယ်ဆက်လိုက်ပြဟိုက်ကိုပဲနောက်တစ်မျိုးကြံသေးတယ်နောက်တစ်မျိုးကဘာလဲ high element element ဆိုဘာဖြစ်သွားလဲတစ်ခုလေး high သွားတယ်အဲ့ဒီနားလိုက်ပြီလား yes or no အဲ့နဲ့ပတ်သက်ပြီးတော့ကတို့သိရင်နောက်တစ်ခုကပါတယ်နောက်တစ်ခုက isolate ပေါ့နော်တစ်ခုကို select ပြီး select ပြီးလို့ချင်း temporary height ကိုယူလိုက်မယ်အဲ့ကောင်လေးက isolate category ဆိုရင်ဘာဖြစ်သွားလဲသူနဲ့သက်ဆိုင်တဲ့လေကားတအုပ်စုပဲပွင့်သွားတယ်တခြား high သွားတယ်လားအဲ့တော့ isolate ရဲ့အဓိပ္ပာယ်က select ပြီးတဲ့ဟာပဲပေါ်ပေးတာကျန်တာ height အဲ့ဒီနားလိုက်ပြီလား isolate ဆိုပါလဲဆက်လက်ပြီးတဲ့ဟာကိုပဲပေါ်ကြည့်ကြအောင်အိုင်ဆိုလေးလို့ခေါ်တယ်ကတဂိုရီဆိုရင်တအုပ်စုလုံးအဲ့လေရေးကြည့်ရနော်မော်ဒယ်နဲ့မှရေးကြည့်တယ်နောက်ကျင်ဖြတ်ပြမယ်နောက်တစ်ခုကဘာလဲဆိုတော့
နောက်ကဘာလဲဆိုတော့ isolate element သူ့ကိုဆက်လက်ပြီးဒီမှာကတော့ isolate element ဆိုရင်ဆက်လက်ပြီးတဲ့အခုပဲပေါ်ပြီးတခြားဘာလို့ဆိုတာလဲဟိုက်သွားတာဟုတ်ပြီနော်ငကိုယ်တိုင်းအားလုံးပြန်ပေါ်ခြင်းလဲဆိုလို့ရှိရင်ဒီထဲမှာဘာရှိလဲ reset ဆိုတာပေါ်လာရတယ်နော်အဲ့ဒီနားလိုက်ပြီလား reset ဆိုတာဘာလို့ဆိုတာလဲ reset ချတာ reset ချတော့ငကိုယ်တိုင်းပေါ့နော်အဲ့တော့ group map မှာဒီမှာအားလုံးမျိုးရှိလဲ5မျိုးဟုတ်ပြီနော်အပေါ်ဆုံးကတော့ဒီမှာထားတဲ့ setting ကိုတခြားစီကတခြားနည်း view တွေမှာလည်းလိုက်ပြီးတော့ apply လုပ်ပေးတာအပေါ်ဆုံးကတော့ဗာလေဒီကတော့ယူထားတဲ့ high isolation high isolation setting တွေကိုတခြား view တွေကိုလာပြီးတော့ apply လုပ်ပေးတာအဲ့ကောမှတ်မှတ်နေတာနော်အလုပ်ရှုပ်လို့နောက်လုံမောက်ကိုတင်မှာတယ်နော်အဲ့တော့ကတော့မှတ်မှာအလုံးဘယ်မျိုးရှိလဲ5မျိုး category ရယ် isolate category ရယ် high category ရယ် isolate element ရယ် high element ရယ်အဲ့ဒါပြီးသွားလို့ရှိရင်ငွေတိုင်းပြန်ထားတာဗာနဲ့ပြန်ထားလို့ရလဲ project အဲ့ဒီနားလေလားအဲ့ဆိုရင်ကိုရှော့ကတ်တင်မယ်သူ့ကိုဆက်လက်ပြီးမယ်ရှော့ကတ်ကဟိုက်မယ်ဆိုရင်အေးရှိဟိုက်မယ်ဆိုလို့ရှိရင်သူ့ကိုဆက်လက်ပြီးအေးရှိအဲ့ငကိုတိုင်းပြန်ထားမယ်ဆိုရင် HR reset ကပါလဲ HR reset ကပါလဲ HR ခဏလေးကိုပြန်ပြောမယ်တကူတဲ့ကွာဟိုက်စီမယ်ဆိုရင်အေးရှိငိုရင်ပြန်ဖော်မယ်ဆိုရင် HR အဲကိုကလှိကားရင်တစ်မျိုးလုံးကို height ဆင်းနေဆိုရင် HD ငိုရင်ပြန်ဖော်မယ်ဆိုရင် HR တကူတည်းပဲကိုကပေါ်စီနေဆိုရင် HI လှိကားတစ်ခုတည်းပေါ်တယ်ငိုရင်ပြန်ထား HR လှိကားအလှိကားကြီးလှိကားဒီလှိကားကိုဆက်ရှင်ပြီးတော့ set ပေးတာရင်လှိကားတစ်မျိုးလုံးပေါ်စီနေဆိုရင် IC IC တကူတည်းကိုလုကန်လိုက် I ဖြစ်သွားနော်ငိုရင်ပြန်ထားမယ်ဆိုတော့ HR အဲ့ဒီအဲ့ဒီအခုလက်ရှိတာမွန်နရီဟိုက်တွေပါလေကဟိုက်တွေပါလေကတာမွန်နရီဟိုက်တာအချိန်မီးပြန်ဖော်လို့ရတယ်နော်တကယ်လုံးဝမမြင်ရင်တော့ဟိုက်တဲ့ object ရှိတယ်ဟိုက်ထားတဲ့ဟာရှိတယ်တကယ်လုံးဝမပေါ်ကျင်တော့ဘူးဟိုက်ချင်တယ်ဆိုရင်ဘာနဲ့ဟိုက်လို့ရလဲနံပါတ်1ကဆက်လက်ပြီး right click ဟိုက်ရင် view မှာဟိုက်လို့ရတယ်ကနော်နောက်ဆုံးကတကယ်ဖိုင်တယ်ပေါ့နော်တာမွန်နရီနေတဲ့ moment နဲ့ permanent အနေနဲ့ဟိုက်ထားခြင်းလဲဆိုလို့ရှိရင်ဟိုက်ရင် view ကတာမွန်နရီနဲ့ဟိုက်တဲ့ကကြာရင်ကဘာဖြူချလဲဆိုတော့လက်ရှိနေမှာခဏဖျောက်ထားတာအခြေအမြင်လေးလေးကိုပြန်ဖော်လို့ရတယ်ပရင်ထုတ်တဲ့ကကြရင်အဓိကပြဿနာပရင်ပါပဲပရင်ထုတ်တဲ့ကကြရင်တော့မေးရပါတော့ဒီမင်းဟိုက်တာလေတာမွန်ဟိုက်တာလေပုံမင်းစဟိုက်မာလားပြန်ဖော်မာလားမေးရအဲ့မှာအော်ဂျင်လို့လို့ရတယ်ကိုပြတော့ပေါ့လားလဲဆိုတော့ဒါပေမဲ့ပရင်ထုတ်တဲ့အထက်မှာပါတခါတည်းမပေါ်စင်ယူဟိုက်နေတယ်ဆိုလို့ရှိရင်တော့သူ့ကိုဆက်လက်ပြီး right click ဟိုက်ရင် view မှာ category နဲ့ဟိုက်လို့ရတယ်လဲဆိုတော့ဟိုက်ရင် view မှာဘာနဲ့ဟိုက်လို့ရလဲ category နဲ့ဟိုက်လို့ရတယ် element နဲ့ဟိုက်လို့ရတယ် filter copy ဟိုက်လို့ရတယ်ကျဆုံးတော့ဒီ high end view ကတော့တကယ် high သွားတာအဲ့တော့ high end view သွားပြီးတော့ element နဲ့ high လိုက်လုံးဝပြောက်လုံးဝပိတ်သွားပြီကျဆုံးတော့ okay အဲ့ဒါဆိုလို့ကြည့်လို့ချင်းကိုကလုံးဝ tamon ရနေပြီပါ permanent high ပြီးသွားပြီအဲ့လို high လိုက်တယ်ဗောနော်ဒီလို high တရားကိုတို့မှလည်းတုံးတယ်ကိုမင်းကကိုတို့ india design တခုဆွဲတယ်ဗောနော်ဆွဲရဆိုတော့လည်းမရပြန်ပြရမှာအခုဒီဘာမလို့ရသေးလဲမရပြန်ညာရင် design မှာဘာမလို့ရသေးလဲမရပြန်ညာရင်လူသမားရရောက်ပြီစဆောက်တော့ဗျာနော်နေ့တဲ့သမားရောက်ပြီဆိုတော့အမှတိုင်ပတ်တာဆရာ drawing ရနောက်ကလိုက်တာဆရာ drawing ရနောက်ကတခါကျရင်တချို့ဆိုကို drawing တော့မပေးနိုင်ဘူး online print ထွက်ကနေပြီးတော့တပုတ်ရင်ပေးပြီးအတိုင်းလှုပ်ဆော်ပြီးတော့ပြလိုက်တာအချိန်ကြီးအဲ့တော့တော့ဆိုးတယ်ဗောနော် record လို့လုပ်ခဲ့ဦးတယ်ဆရာအဲ့တော့ဒီမှာလေးဒါတချို့ရဆိုကို hide ထားတာရှိတယ်ဗောနော်ဒီမှာဆိုက ID ရော hide ထားတာဆိုတော့ဒီ second floor plan ဆိုတော့ ground floor plan ဗောနော်ဒီမှာဒါဆိုရင်ကျွန်တော်တို့ကိုတော်တော်များ hide ထားတယ် hide ထားတာရှိတယ်ဗောနော်ဒီမှာလည်းတော်တော်များ hide ထားတယ်မနေ့ကတော့ကိုပြန်ပေါ်ထားတယ်ရှင်းပြတယ် ground floor first floorလေးရအောင်ဒါဆိုဖြည့်ချက်တက်တယ်ဒါဆိုဒီမှာတချို့ဟာတွေဟိုက်ထားတယ်ဗောနော်မမြင်မြင်တဲ့ဟာတွေဟိုက်ထားဒီမှာကိုကပြင်ပြမဲ့ကိုကပြင်လာတယ်တို့ကြားရင်ဟိုက်ထားတယ်တန်ဖော်ကြီးတဲ့စာချက်ကိုကဘာနဲ့ပြန်ဖော်ရလဲဒါဆိုရင်လုံးဝဟိုက်ထားတယ်ဗောနော်ဒီအရဆိုကဂရင်းမိုင်းလေးကိုကပြင်လာမှာမဟုတ်သူ့ကိုစရှင်ပြီးပြီးတော့ကိုကဘာလုပ်တာလဲဟိုက်ဆိုပြီးလုပ်တာကိုကအဓိကဘာပဲပြင်လာလို့ပြင်ပြရဲ့ပြင်လာနောက်ဆုံးကတော့ဒီမှာလေးကိုကပြင်ပြ plan ထိုးထားတယ် time plan ဆိုပြီးတော့ ID ဆိုပြီးတော့ time plan ထိုးထားတယ်time plan က mezzanine time plan first floor ceiling plan time plan ပဲဟုတ်သွားလဲ ceiling plan ground floor time plan ဒီမှာ time ဒါဆို time plan ပေါ့နော်ဒါဆိုကြည်ပြား plan ပထမကြည်ပြားရဲ့ကုတ်နံပါတ်တွေပါထူပြီးတာတကယ်တော့ဒီမှာဒီရဲ့ plan ထဲမှာပဲကိုတော့ဘာရှိလဲဆိုတော့ဘာရှိလဲဆိုတော့ဒီ plan ထဲမှာပဲကိုတော့ကိုတို့ဆွဲတော့ကုန်ဆွဲရတာဘာရှိလဲဆိုတော့ hidden နဲ့ပေါ်လိုက်မယ်ဆိုလို့ရှိလို့ရှိရင် height တိုင်း height ပေါ်လာပြီ sorry ဒါမှမဟုတ်ဘူးဒါ ground floor နဲ့တူတယ် ground floor မှာဘာမရှိဘူး first floor မှာဆိုရင်ဒါဆိုရင် fat flow ceiling plan 10 minute ဖြစ်လာပြီလား fat flow time plan ဒီမှာ fat flow time ဒီမှာဒါဆိုပါနော် fat flow ရဲ့ time plan ဒီမှာကတော့ဘာမှ
အဓိကအတိုင်းကြီးပဲပြရတယ်နောက်တစ်ခုကကိုယ်တို့ဘာကြီးထည့်လဲဆိုတော့ကဖြစ်လို့မရတဲ့ဖာနီချာကြီးပေါ့နော်ဖြစ်လို့မရတဲ့ဖာနီချာကြီးမှာဘာကြီးပါလဲဆိုတော့ဘေးဖာနီချာလောက်ခေါ်တာပေါ့ဥပမာဆိုတော့ဘိုးတိုင်းလို့ပြောလို့ပါတာပေါ့နော်အဲ့ကောင်ကြီးပဲခြံထားခဲ့ပြီးတော့တခြားဟာတွေတော်တော်များများအကုန်လုံးဟိုဟာဟိုက်ထားတယ်ဒါဆိုရင်ကကြည်များပတ်တယ်ပေါ့နော်ဟိုက်ထားတယ်ဆိုတော့ပြန်ဖို့ရင်းတဲ့ခါကျရင်ဘာနဲ့ဖို့လဲဆိုတော့ဒီဘက်မှာရဘီဆိုတာရှိတယ်ပေါ့နော်အဲ့ကောင်ကြီးနဲ့ပြန်ဖို့တာဒီကောင်လေးနဲ့ rabbit hidden element နဲ့ကိုပြန်ပေါ်ပြီးတာအဲ့တော့ကိုပြောချင်တဲ့အသေးပြားပါလဲဆိုတော့ကိုတို့ဒီထဲမှာမလို့ချင်တဲ့ item ဒါဆိုဒီမှာကိုကပေါ်နေ item ရှိတယ်စုဖွားတွေမလို့ချင်ဘူးဆိုရင်ကိုဘာနဲ့ hide ထားလဲ hide လို့ရဖြတ်လို့တော့မရဘူးဖြတ်လိုက်ရင်ဘာဖြစ်သွားလဲတကယ်ပြတ်သွားတယ်ကိုအနေနဲ့ဘာပဲလုပ်လို့ရလဲမင်းမင်းချင်း hide ထားလို့ပဲရတယ်ကြားလားဘာလို့ဒီမှာဖြတ်လိုက်ရင်တခြားပလန်တွေမှာလည်းသွားပြီးတော့ဖတ်ဖြစ်တယ်ဘာလို့ကိုတို့က ground floor ကတစ်ခုတည်းမဟုတ် ground floor က၃ခုလောက်ပြင်တယ် ground floor time plan ground floor furniture detail furniture layout plan ground floor ပြည့်စုံရင်စီနီပလန်အဲ့မှာလည်းအများကြီးရှိတယ်ဆိုတော့တနေ့မှာဖြစ်လိုက်ပြီဆိုရင်နောက်ဆုံး၄ရက်ပြန်မှလည်းပြတ်သွားမှာအဲ့ကြောင့်မလို့ချင်းဆိုဘာလို့ထားလို့ရလဲဟိုက်ထားလို့ရတယ်ဟိုက်တဲ့ခါကျရင်ဘာနဲ့ဟဲ့ရမလဲ rightly high station နဲ့ဟိုက်နော်အကယ်၍များကမှားပြီးဟိုက်လိုက်တယ်ဥမာဆိုတော့ကိုဒီထဲမှာကြည်ပြားတစ်ချက်ပါသွားတယ်ဟိုက်နေနေကြည်ပြား၆ချက်တစ်ချက်ပါသွားတယ်ဥမာတတိယရယ်ပေါ့နော်ကိုကြည်ပြားကြီးမရှိတော့ဘူးပါသွားတယ်ဆိုရင်အဲ့ကြည်ပြားပြန်ဖော်ရင်ဆိုဘာလို့လို့ရလဲကြည်ပြားချက်ပြောက်သွားတယ်လားဒီဒီဇိုင်းတော့ပြလိုက်ရင်ဟိုမှာရှိတဲ့လူကတော့ easily ဖျားသူမှုချုပ်ပြီးအဲ့ဒီချက်ကိုသွားခင်းမှာမဟုတ်တာနော်အဲ့အဲ့ကွာဘာလို့ပြလဲပြန်ဖော်ခြင်းနဲ့ပေါ့နော်ပြန်ဖော်ခြင်းဘာလို့ ਆ လဲဆိုတော့ဒီမှာအလုံးစုံတစ်ချက်နှိမ့်လိုက်ဒီက review ဆိုတာလေးကိုနှိမ့်လိုက်တယ်နှိမ့်လိုက်ပြီဆိုရင်ကိုတို့ hide ထားတဲ့အကုန်မြင်ရတယ်ဒီမှာ hide ထားတဲ့ object တွေအကုန်ပြန်ပေါ်လာတယ်ပြန်ပေါ်လာရင်အဲ့ကောင်လေးပါလေဖလက်ပြီး right click a hide view မှာ element တွေပြန် hide တာအဲ့ဒီနားလေလားအဲ့တော့ကိုပြောခြင်းနဲ့အဓိက main concept ကိုပြောမယ်တယ်နော်ဒီကောင်ကိုအပိလိုက်မယ်နုံနဲ့ပြလိုက်ကိုပြောနေတဲ့အဓိကမင်းကွန်ဆက်ကဒီကောင်လေးကို hide ထားခဲ့မိတယ်ပြန်ဖို့ရင်းနေဆိုရင်ဘာနှိမ့်ရလဲ rabbit အလုံးလေးကိုနှိမ့်လိုက် rabbit hidden element ကိုနှိမ့်လိုက်နှိမ့်လိုက်ပြီဆိုရင် hide ထားတဲ့ object တွေကိုဘာနဲ့မြင်ရလဲအနီရောင်နဲ့မြင်ရတယ်ကျဲဆိုတော့နီးရဲ့ဟာတွေကဘာလဲ hide ထားတဲ့ object တွေအဲကောင်လေးကို select ပြီး rightly a hide view နဲ့ hide ပြန်ပြီးတော့ပြန်ဖို့လို့ရတယ်အဲ့ဒီနားလိုက်ပြီလားတော်မှယူပါလားရပါပြီအဲ့ဒါဆိုရင်ကိုကပေါ်ပြီးသွားပြီနံပါတ်1ကိုကိုတို့အစနေကိုတို့ procedure ပြန်ပြောပြမယ်ခဲ့နော်နံပါတ်1ကကိုတို့ကဘာလဲဆိုတော့ကိုက hide ထားတဲ့တခုခုကို hide ထားတယ်ပေါ့နော် select ပြီး right click hide view ကနေပြီးတော့ element နဲ့ hide လုပ်ရတယ် category နဲ့ hide လုပ်ရတယ် element နဲ့ hide ပြမယ် hide ပြီးသွားပြီဒါပေမဲ့ပြန်ဖော်ခြင်းနဲ့ဆိုဘယ်လိုလုပ်ရလဲဒီ rabbit က rabbit ကိုနှိမ့်ရနံပါတ်2နှိမ့် rabbit ကိုနှိမ့်နံပါတ်3ကဘာလုပ်ရလဲ hide ထားတဲ့ object တွေကိုဘာအယောင်နဲ့ပေါ်လဲအနီရောင်နဲ့ပေါ်တယ်အဲ့ကောင်လေးကို select ပြီးအဲ့ဒီနားလေလားအဲ့ဒီကို select ပြီးတော့ right click အဟိုင်း view မှာ element နဲ့ပြန်ပေါ်ရတယ်ဖြော်ယူရရင်မပြီးဘူးဘာနဲ့ရလဲဒီ rabbit လေးလေးကိုပြန်နှိမ့်ရတယ်အဲ့လိုမနှိမ့်ချင်ဘူးဆိုရင်အပွားဟောင်းလေးနှိမ့်ရတယ်အတူတူပဲနော်အပေါ်ဆုံးမှာ toggle rabbit မူးကိုလည်းပြန်နှိမ့်လို့ရတယ်အောက်ကလုံးလေးကိုပြန်နှိမ့်လို့ရတယ်ကဲဒါလေးပြန်ဖြောင်းလိုက်ငကိုတိုင်းပြန်မြင်ရတယ်အဲ့တော့ကိုကဒါလေးပြန်ထွက်တာကဘာနဲ့ထွက်တာလဲဒါကအမုတ်ကပြောပြပါပြီဆိုတော့ရှိတက်လို့ရပြီအဲ့ဒါဆိုရင်သူ့မှာ short cut ရှိတယ်သူ့ရဲ့ short cut ကဘာလဲ RH rabbit ရဲ့ short cut ကဘာလဲ RH ဟုတ်ပြီနော်သူ့ကို select ပြီးထားတယ် hide view မှာ hide ထားတယ်ပြန်ပေါ်ခြင်းဘာနဲ့ပြန်ပေါ်လဲ RH RH ကဘာလဲ rabbit RH ကဘာလဲ rabbit icon လေး icon လေးကို select ပြီး hide view မှာ element နဲ့ယူထားလိုက်ပြီးရင်ကပြန်ထွက်ရင်ဘာနဲ့ပြန်ထွက်မလဲ R နဲ့ H နဲ့နော်အားလုံးနားလေလားအဲ့ဒါဆိုရင်အောက်မှာရှိတဲ့ icon လေးတွေကိုဆက်မတင်တော့ဘူးတော့ဆိုရရင်ကျန်တာလေးရတော့ကိုဒူရာလေးရအောင်မယ်ဆက်တင်တော့ကိုအဲ့ဒါဆိုရင်ဒီအောက်က icon လေးနားလည်ပြီနော်နားလည်ပြီဆိုတော့ကိုကဒီနေ့တင်မှာဗားလေးမှာလဲဆိုတော့မနေ့က scale ပြီးသွားပြီဆိုတော့ကိုက root ကိုစတင်ကောင်းတဲ့ root ကဲအဲ့တော့ကိုကနံပါတ်1ကကိုက root သွားမယ်ပေါ့နော် root ကဆွဲတဲ့နေရာ2မျိုးရှိတယ်2မျိုးလုံးကိုတင်မယ် root မှာကိုကဆွဲတဲ့နေရာ2မျိုးရှိတယ်ပေါ့နော်အဲ့တကယ်ရှိတာ3မျိုးရှိတယ် by face နဲ့ဆွဲတာပေါ့နော်ဒါပေမဲ့ဒီမှာတော့ကို by face နဲ့ဆွဲတဲ့အထိရောက်မှာမဟုတ်ဘူးproof နဲ့ဆွဲမယ်ကိုကနောက်တစ်ခုကဘာနဲ့ဆွဲမလဲ ASUS နဲ့ဆွဲမယ် by face နဲ့ဆွဲမယ်သုံးမျိုးရှိတယ် proof ရပလန်မှာဆွဲတာ elevation ရတော့ကိုကမှာဆွဲတာလေ sorry ASUS ရတော့ elevation မှာဆွဲတာ by face ရတော့3မိနစ်ပြီးအမိုးဖြစ်ပြောင်းသွားတာကျဲဆိုနော်အဲ့ဒီနားလိုက်ပြီလားအဲ့တော့ကိုကနံပါတ်1 proof ဆွဲဖို့အဲ့တော့ဆွဲနေသုံးမျိုးရှိတယ်စားမရေးပြီးပါလားဟုတ်အဲ့တော့ကိုက root ကိုက proof နဲ့ဆွဲမယ်ဆိုရင်ဘာလို့ ਆ လဲဆိုတော့ကိုက plan ကိုရေးယူရတယ်အဲ့တော့ဒီမှာဆိုရင်ကိုက fat flow second flow ဒီမှာ third flow အဲဒီမှာစတင်ပြတာပဲဇာနော် ground flow ဆိုတော့ဒီဘောလေပြဘာလေမှမသိတော့အဲ့အဲ့ကြောင့်ကိုနည်းနည်းပြန်ကြည့်လိုက်ကို ground flow ပါပိုင်းနည်းနည်းမသိလေအဲ့တော့ဒီဘက်ချမ်းပါလေ ground ဒါလေးက fat ဒါဆို root လက်ကို
Bruce ဲမဲ့ဆိုဘယ်လဲပဲသွားမလဲ Bruce လက် Bruce လက် Bruce လက်ပဲဤလိုက်မယ်ဒီလိုက်မယ်နော် Bruce လက်ဆိုရ Bruce လက်ပဲပြလိုက်မယ် Bruce လက်ပေါ့နော် Bruce လက်ကိုသွားပြီးတော့ဒီဘက်ကိနှိမ့်လိုက်အဲ့ဒါကရုဘူကဒီမှာလာဆဲမှာအဲ့ဒီနားလေလားဘူးဆဲမယ်ဆိုကွာဘာရင်ယူရလဲ level ကိုကြည့်ရတယ် level မသိမှမှကြည့်မလဲ elevation မှလာကြည့်နော်ကွာ plan တော့ယူလိုက်ပြီပေါ့နော် plan ယူရင်ပြဿနာဘာလဲဆိုတော့ကရုအောက်မှာရှိတဲ့ plan တွေမမြင်ရဘူးအောက်မှာရှိတဲ့ level မမြင်ရဘူးပေါ့နော်အဲ့တော့ကရုက ruthless ဆိုတော့ကရုလက်ရှိ level က ruthless ruthless ကအောက်က level မှာရှိလဲမသိဘူးဆိုရင်ကရုစောက်ပြုတ်သွားကြည့်စောက်ပြုတ်သွားကြည့်တဲ့ခါကျရင်ကရု ruthless ရဲ့ level အောက်ကဘာလဲ first floor တဲ့အဲ့ဒါဆိုရင် ruthless ရဲ့ level အောက်ကဘာလဲပဲလေ fat floor အဲ့ fat floor ကမြင်နေတယ်မြင်နေဆိုလို့ဆိုချင်ကွာဘာလို့ ਆ လဲဆိုတော့ဒီမှာမြင်နေတဲ့ function တစ်ခုရှိတယ်အဲ့ဒါကဘယ်ထဲမှာရှိလဲဆိုတော့ property ထဲမှာ property ထဲမှာ under လေးလို့ခေါ်တယ်အဲ့တော့ sound မှာကောင်းစင်တယ် property ရဲ့ under လေးမှာအောက် level ကိုသွားဖွင့်အောက် level ကဘာလဲပဲလေ fat floor ဆို fat floor ဖွင့်ပြီးအဲ့ဒါဆိုရင်ဒီမှာ fat floor အရောင်လေးမှိမ့်မေးလေးပြင်မြင်ရလိမ့်မယ်ဒီနားလေလားအဲ့တော့ကရောကရောဒီထဲမှာအန်ဒါလေးမှာကရောဘယ်လေဘယ်ကိုအောက်ကြည့်နေတာဆိုတော့ဖတ်ဖလိုကြည့်နေလက်ရှိလေဘယ်ကဘယ်လေဘယ်လေရူးလေဘယ်ရူးလေဘယ်ကနေဖတ်ဖလိုဆိုဘယ်ဖြစ်အောင်လဲတွန်းတောင်းဆိုပါလေအောက်ကိုကြည့်တာပေါ့နော်ရက်စော်နော်အဲ့ဆိုရင်ဒီပဏ္ဏနဲ့မှာကရောအောက်လေဘယ်ကမှိမ့်မင်းလေးပေါ်လာတယ်ဒါပေမဲ့ဆက်ပြီးလို့တော့မရအောင်နော်မှိမ့်တော့မှိမ့်တယ်ရက်စော်နော်ဆက်ပြီးလို့တော့မရအောင်အဲ့ဒီနားလည်ပြီလားအဲ့ဒါမှကောဘာဆက်မလဲရူးဆက်အဲ့ဒါမှကောဘာဆက်မလဲရူးဆက်မယ်ရူးရူရီယာနဲ့ကရောဘာဆက်မလဲရူပိုင်းကူပရင်ကိုယူလိုက်မယ်အဲ့ဒီနားလိုက်ပြီလားရူရီယာနဲ့ကရောဘာယူမလဲရူပိုင်းကူပရင်ရပါတယ်โอเคအဲ့တော့ကွာအဲ့ဒါဆိုလို့ချင်းကိုဒီမှာဟိုမော်ဒီဖိုင်းခရီးချင်းရူပရင်ဆိုတော့နေကရောနေတက်တခုထပ်ပွင့်လာတယ်ဗောနော်အတိပွင့်လာအဲ့မှာကရောဘာရှိတယ်ဆိုတော့ရူဆွဲကကြာလို့ရှိရင်ရူမှာနှစ်ခုရှိတယ်ဘောင်ဒီလိုင်းရဲ့ throw error ဆိုပြီးနှစ်မျိုးနဲ့နှစ်မျိုးရှိတယ်ဗောနော်အဲ့တည်းမှာရူဆွဲကကြာလိုင်းနဲ့ဆွဲမလား rotate နဲ့ဆွဲမလားကိုကြက်တို့ဆွဲလို့ရတယ်အများကြီးပါနော်ပထမငယ်ရှိတယ်စကယ်ရှိတယ်ပစ်လိုင်းရှိတယ်ပစ်ဝေါ်စွာရှိတယ်ဗောနော်အားလုံးနားလည်လားဒါရက်ကိုတိတ်ပြီးတော့စဉ်းစားကြမလို့ဗောနော်ကိုကဘာနဲ့ဆွဲတယ်ကိုဆွဲရံနဲ့ဆွဲလို့ရကိုကတော့ဘာနဲ့ဆွဲမလဲလိုင်းနဲ့ဆွဲလို့ရလိုင်းနဲ့ပဲဆွဲတာဘာကြောင့်လဲဆိုတော့ကိုကလိုင်းနဲ့ဆွဲမှရမယ်ပရိုရှိကလိုင်းရှိဖြစ်တယ်အဲ့ဆိုရင်ကိုကဤပြုတ်ချက်ချင်းဘယ်လောက်ထက်မှာဒါတော့ကိုရဲ့နေကုံမမူတည်တာဗောနော်ကိုရင်ရဲ့ခြံစည်းကိုအကျံဘယ်လောက်ကျန်လဲဗောနော်ကိုကတော့ဒီမှာဘယ်လောက်နဲ့ထက်မလဲတပီလောက်ပဲထားမယ်နှစ်ပေလောက်ထားလိုက်ရခြံစည်းကနှစ်ပေသုံးပေလောက်ကျန်နေဆိုနှစ်ပေလောက်ထားလို့ရတယ်ခြံစည်းကနှစ်ပေပဲကျန်နေဆိုတော့တပီလောက်ပဲထားပါတော့နှစ်မျိုးဆိုကို့အကြီးကသူများဘက်ကိုကြာတော့ရဲ့ဆိုနော်အဲ့တော့တပီလောက်ထားပြီးတော့ကိုကဘာလုပ်မလဲဗတငယ်လိုက်ဆဲပေါ့လေအဲ့ဒါဆိုလို့ဆိုရင်ကိုရဲ့လမ်းရဆဆွဲနေရနေအပြင်ဘလောက်ကွာသွားလဲတပီကွာဟောရတွေ့လားအဲ့ဒါဆိုရင်ကိုတို့ကဆဆွဲနေရနေယူအပြင်ဘက်ကိုတပီကွာသွားတယ်โอเคတပီกว่าသွားတယ်ဆွဲပြီးသွားရင်ကိုတော့ဘာလုပ်မလဲ right click cancel နှစ်ခါနှိပ်လိုက်အဲ့ဒါဆိုရင် cancel ဖြစ်သွားတယ်ဆက်ကြည့်အောင်ဟုတ်ပါပြီအဲ့ဒါဆိုလို့ရှိရင်တခုစဉ်းစားကြည့်အောင်ကိုတို့ root ရဲ့ဒီဘက်ဘေးမှာအသာ click လေးပါတယ်ဒါလေးကဘယ်လို password ဆိုတော့ click လို့ခေါ်ရတာနော်ဘာလေးပါလဲ click လေးပါတယ်နော်ဒါလေးကဘာလေးလဲမင်းကြောင်းလေးဘေးမှာဘာလေးပါလဲ click လေးပါတယ်အဲ့ဒါဆိုရင်မင်းကြောင်းလေးရဲ့ဘေးမှာဘာလေးပါလဲဆိုတော့ click လေးပါတယ်နော် click လေးကြီးတယ်အဲ့ဒီနားလိုက်ပြီလားအဲ့တော့ကိုကအဲ့ဒီလုတ်ကလေးမထည့်ချင်ဘူးဆိုရင်ဘယ်လိုလုပ်ရလဲဆိုတော့အဲ့မင်းကြောင်ကိုဆက်လက်ပြလိုက်ရင်ဒီမှာ define slot ဆိုတာရှိတယ်တလား define slot ကိုဖြုတ်လိုက်ဒါဆိုရင် slot မရှိတော့ညာဘက်ချက်ကိုလည်းဆက်လက်ပြလိုက် define slot ကိုဖြုတ်လိုက်ဆိုရင် slot မရှိတော့ဒါပေမဲ့ကိုကအကုန်လုံးကိုဆက်လက်ပြီးတော့ define slot ဖြုတ်လိုက်မယ်ဆိုရင်အကုန်လုံးမှာ slot မရှိတော့အကဲအမိုးမှာသာ slot မရှိဘူးဆိုတော့မိုးကဘာကြီးဖြစ်သွားမလဲအပြာကြီးဖြစ်သွားမှာနော်ဆက်လက်ကြီးဖြစ်သွားမှာကြာလား root slot ကြီးဖြစ်သွားမှာပြီးရင်ကတော့ okay နှိပ်လိုက်ပြီးရင်ကတော့သတိမှန်သွားကြည့်လိုက်ဒါဆိုကိုရုခင်းတဲ့အမှုကဘာဖြစ်သွားလဲစလုံးမှာပါတော့ဘာဖြစ်သွားလဲဖလက်ဖြစ်သွားတယ်နော်ဟုတ်ပြီအဲ့ဒါဆိုရင်ကတော့စဉ်းစားလို့ရတယ်ဗောနော်ဘာစဉ်းစားလို့ရလဲဆိုတော့ကတော့စလုံးထည့်မယ်အဲ့ဒါဆိုရင်ဒီမှုဆက်လက်ပြီးမယ်ဆက်လက်ပြီးလို့ရှိရင်ကအပေါ်မှာကနောက်တစ်တက်တစ်ခုအတစ်တစ်ခုထပ်ပေါ်လာတယ်ဗောနော်ဘာဆို modify rule ဆိုပြီးထပ်ပေါ်လာတယ်ရဲ့ဆိုနော်အဲ့ဒီနားလိုက်ပြီလားအဲ့တော့မိုးဆက်ပြီးမယ်ပြီးွားရင်ကတော့ဘာလုပ်မလဲဆိုတော့အတေကုပိကတော့မိုးကဘာနဲ့ဆွဲတာလဲကုပိနဲ့ဆွဲတာနော်ရက်စော်နော်အဲ့တော့မိုးကိုဆက်ပြီးမယ်ကတော့ဘာလုပ်လဲလဲအတေကုပိဒါဆိုရင်ကတော့မိုးဆွဲတဲ့ရတန်ငယ်ကွင်းပြင်ရောက်သွားပြီအဲ့ဒါဆိုလို့လို့ရှိရင်ကအဲ့ဒီဘက်ချမ်းနဲ့ဒီဘက်ချမ်းရဲ့ဒီညာဘက်ချမ်းရဲ့ဒီဘက်ချမ်းလေးတစ်ခုပါနော်အဲ့တစ်ခုကိုဆက်ပြီးတော့ slope ထည့်လိုက်
လုပ်တဲ့ပြီးတော့အပြင်းနှိမ့်လိုက်မယ်ဆိုရင်ကိုတို့မိုးကတုတ်တဲ့ဘက်ချန်နေပြီးစောင်းသွားဒီလိုစောင်းသွားတွေ့လားပြက်စုံနော်ဟုတ်ကဲ့ Okay ဆန်းကြီးရအောင်အဲ့ဒါဆိုလို့ပြုလို့ရှိရင်ကွာဒီနောက်ကမြင်းချောင်းလေးကိုဆက်လက်ပြီးဆက်လက်ပြီးလို့ရှိရင်ကွာဘာလို့ရလဲဆိုတော့တပိုင်းဆလုပ်ယူပြီးတော့အပြင်းနှိမ့်လို့ရဒီဘက်ကိုဆလုပ်ထည့်ပြီးဆိုဒီဘက်ကဆလုပ်စောင်းသွားလိမ့်မယ်တုတ်တဲ့နေရာနေစပြီးတော့ကိုတို့ဘာလို့ပြရလဲစောင်းသွားလိမ့်မယ်ဒီလိုစောင်းသွားလိမ့်မယ်ပြက်စုံနော်အဲ့ဒါဆိုလို့ရှိလို့ရှိရင်ကွာနောက်တစ်ခါထပ်ပြီးတော့ active pooping လိုက်မယ်ဒီညာဘက်ချမ်းမှာညာဘက်ချမ်းမှာဘယ်နှခုရှိလဲဒီချောင်းရှိရနှစ်ချောင်းရှိတယ်အဲ့နှစ်ချောင်းလေးကို slope ထည့်ကြည့်ပါတော့တကူချင်းကြီးလိုက်ပြီးတော့ slope ထည့်လိုက်ဒါဆိုရင်ဒီဘက်မှာဒီလို slope ဆောင်းပါ slope ထည့်တဲ့မြင်းချောင်းလေးကိုဆောင်းသွားတယ် slope ပြီးမယ် active pooping မှာတဲ့မြင်းချောင်းလေးလည်း slope ထည့်လိုက်ဒါဆိုလို့ရှိလို့ရှိရင်ရှင်းရအောင်ကို slope ဖြစ်သွားနော်ပြက်စော်နော်ပြီးရင် slope ပြီး active လုပ်မယ်ဒီထက်အမြင်ကြောင့်ဒါလေးကိုလည်းကိုဆက်လက်ပေးပြီးတော့ဘာလို့ပြရမလဲဆက်လုပ်ပေးရမယ်โอเคဒါဆိုလို့ရှိရင်ခုနဒီနားမှာပြက်နေတဲ့ဟာလေးလည်းအဆင်ပြေသွားတယ်အဲ့ဒီနားလေးလားဒါလေးကိုသတိမှတ်နေဆွဲမယ်ဆိုလဲတော်ဆွဲရမှာအော်ဒဂန်နဲ့ဒီလိုမိုးဖြစ်အောင်ဆွဲဖို့ဆိုလဲတော်ဆွဲရမှာဒီမှာတော့လွယ်တယ်နော်โอเคအဲ့ဒါဆိုကိုရှင်းသက်တက်လို့ရပြီအဲ့တော့ဒါလေးကိုကဘာလုပ်မလဲဆက်လက်ပေးလိုက်မယ်အဲ့ဒီဖူပြနေလိုက်ပြီဆိုတော့သူ့မှာအဲ့ဒီစလုပ်တွေပိုင်းထွက်လို့ရပါတော့ဒီစလုပ်အဲတို့ကတော့ကိုနောက်မှအေးစေတင်တော့မယ်လောကျဲမတင်သေးဘူးပေါ့နော်ဒီစီနားလေလားလောက clear ဖြစ်လားဟုတ်ဆရာတစ်ချက်လောက်ပြန်ပြောပေးလို့ရမလားရှင်အဲ့ကိုအစနေနောက်ခေါက်ပြန်ဆွဲပြမယ်နံပါတ်1ကကိုကဒီ root select ကိုယူလိုက်မယ်ပေါ့နော် root select ကိုယူလိုက်မယ်ယူလိုက်ပြီးလို့ရှိရင်ကိုကဘာလုပ်ရမလဲဆိုတော့ root ကိုယူလိုက်မယ် root ကဘာယူမလဲ blueprint ကိုယူလိုက်မယ်ယူပြီးလို့ရှိရင်ကို e-pressing block ထုတ်မလဲဆိုတော့ line ကိုယူပြီးမှဒီ offset ကိုတပေလောက်ထုတ်ပေါ့နော်ပြင်ကွာဒီဘက်မိုးကနေဒီဘက်ကိုစဆဲမယ်1 2 3ပေါ့နော်ပြီးလို့ယူလို့ရှိရင်ဘလို့ကအဲဒီဘက်ပိုက်မှာ4 5ဒီဘက်ထိဆိုရင်ဒီဘက်မှာလာဆိုရင် 6 ဆိုရင်အော်တိုမက်တစ်ပိတ်သွားတယ်အားလုံးပြီးသွားရင်ကွာ okay နေလိုက် okay နေလိုက်ပြီဆိုရင်မလုပ်သွားလဲအမိုးဖြစ်သွားတယ်အဲ့ဒီ clear ဖြစ်တယ်နော်ဟုတ်ဖြစ်ပါတယ်ဆရာအဲ့ကောင်လေးကို select ပြီးအဲ့ဒီကွာ select ပြီးတဲ့အဲ့လိုမျိုးလုပ်တဲ့အချိန်မှာဒီရှေ့မှာ slot ကမထည့်ချင်ဘူးနှစ်ဖက်ချလိုချင်တယ်ဆိုရင်သူ့ကို select ပြီးအဲ့ဒီလုပ်လိုက်ဒီရှိမှကြည့်ရဲ slope ကို select ပြီးတော့ slope မထည့်နဲ့ slope မထည့်ဘူးဆိုရင်ကိုကဒီဘက်က option bar ထဲမှာ define slope ကိုဟုတ် okay ဒါဆိုရင်ဖြုတ်လိုက်နေရလေဘာလို့ဆိုရလဲ slope ဖြစ်သွားတယ်လား slope ပြောက်သွားဟုတ်ဒီဘက်ခြေလေကိုဒီဘက်ခြေလေရုပ်စိုးနေတယ်ဗောနော်ရုပ်စိုးနေတယ်တော့ slope မထည့်ချင်ဘူးဆိုရင်သူ့ကို select ပြီး active footprint လုပ်လိုက်ဒီဘက်ရှိမြင်စားလေးကို select ပြီး slope ဖြုတ်လိုက်ဒါဆိုရင်ကိုရဲ့ဟာလေးဒီဘက်ကဒီဘာလေးဖြစ်လာလုံးဝ clear ဖြစ်လာ IT ကိုဖြစ်ပါတယ်ဆရာအဲ့ဒါဆိုရင်ကိုကနောက်တစ်ခုဒုံမှာထည့်တာပေါ့နော်အဲ့ဒါကတော့နမပဲတခါတင်တာကောက်ပါလေဘာလို့ကိုတိလက်ရှင်ကြောင့်လဲဆက်ခင်းလိုက်ရโอเคအဲ့ဒါဆိုရင်ကိုကဒီမှာဒုံမှာလေးဘယ်လိုထည့်မလဲဒီစားထဲမှာဒုံမှာဒီမျိုးဒုံမှာဆိုတာဒီမျိုးပုံစံလေးဒီမှာနှစ်ခုပေါ့နော်ဘယ်လိုထည့်မလဲလက်စော်နော်စားလုံးမကြီးကောင်းနေတယ်ဒုံမှာထည့်မယ်အဲ့ဒုံမှာကိုစလုံးပေါက်တယ်လားခွေအဲ့ခွေခွေရောစလုံးပေါက်တယ်လားဒီမှာလေ D O R M E ရဒုံမှာထည့်တာနော်โอเคအဲ့ဆိုရင်ခုံရင်ထည့်မယ်ဆိုရင်ကို level 1နည်း level plan level ကိုပြန်သွားနံပါတ် 1 plan ကိုပြန်သွားစားလုံးမကြီးခုံရင်ထည့်မယ်ဆိုရင်နံပါတ်1ကဘာလုပ်မလဲ plan ကိုပြန်သွားအဲ့ဒါဆိုရင်ကိုကဒီမှာဒီအမိုးကိုနံပါတ်1ကဘာလုပ်မလဲ plan သွားမယ် plan သွားပြီးသွားပြီလားအဲ့ဒါဆိုရင်ကိုကသူ့ကို select ပြီးမယ်ပြီးရင်ဘာလုပ်ရမလဲဆို edit လုပ်ခုံရင်အဲ့ကတော့ drone ကိုကခုံရင်လုပ်တယ်ဆိုတာလေ use ရှင်လေးပဲကိုကခုံရင်လုပ်တယ်ဆိုတာဒီမျိုးမြင်းချောင်းကြီးကိုနှစ်ပိုင်းဖြတ်လိုက်ပြက်စော်နော်ဥမာဆရာပါဆိုကိုရောကိုရောလက်ရှိအစာအုပ်ကအစာအုပ်ကဒီလိုဖြစ်နေတာကိုရောအစာအုပ်ကဒီလိုဖြစ်နေတာပြက်စော်နော်အဲ့လိုဖြစ်နေတာကိုရောမိုးကဟုတ်ကဲ့ဟုတ်တယ်မလားဒီမှာကိုရောဗားထည့်နေတယ်ဒီမှာလာထည့်နေတယ်ပြက်စော်နော်အဲ့တော့ဒီမှာရှိတဲ့မြင်းချောင်းကိုဘယ်မှာပိုက်မလဲဒီပိုင်းအလေးကိုဒီပိုင်းပိုက်လိုက်မယ်ပိုက်ပြီးဒီနေ့ဒီပိုင်းဘာလို့ပြရလဲထောင်ပေးရမယ်ဒီမှာရှိတဲ့မြင်းချောင်းကိုဒီပိုင်းပိုက်မယ်ပိုက်ပြီးလို့ရှိရင်ဘာလို့ပြရမလဲဒီလိုထောင်ပေးရဒီမှာရှိတဲ့မြင်းချောင်းကိုဒပိုင်းပိုင်းပြီးဘယ်လိုထောင်ပြရမလဲဒီဘက်ကိုထောင်ပြရမယ်ဒီမှာဆိုလို့ရှိရင်ဒီဘက်မြင်းချောင်းကိုထောင်ပိုင်းပြီးတော့ဒီပိုင်းနဲ့မြင်းချောင်းကိုထောင်ပြရမယ်အဲ့တော့ဒီလိုဖြစ်တဲ့မြင်းချောင်းကိုအပိုင်းလေးပိုင်းလိုက်မယ်အပိုင်းပိုင်းပြီးအဲ့ဒီပိုင်းနဲ့အပိုင်းကိုမလုပ်ပြရမလဲဒီဘက်ကို rotate လှည့်ပြီးထောင်ပြရမယ်ဒီလိုထောင်ပြရမယ်ကဲဆိုတော့အဲ့ဒီနားလေလားအကယ်၍ကုမြင်းချောင်းကဒီလိုအရှိကြီးဆိုလို့လို့ရှိရင်ကိုကဒီဒုံယုံကိုကဒီနားလေးမှာဒုံမှာထည့်နေတယ်ဆိုရင်ဒီမှာဘယ်နှပိုင်းရှိလဲဒီနားလေးကိုကဖြတ်ဒီမြင်းချောင်းကိုဖြတ်ပြီးတော့ဒီမြင်းချောင်းနေရာမှာမထည့်ပြရမလဲဒီလိုထောင်ပြရမယ်အဲ့ဒီနားလေးပြီလားโอเคไอ้ clear ဖြစ်တယ်เนาะကွာဒီကမြင်းချောင်းလေးကိုဆိုဘာလုပ်မလဲဒီနားလေးကိုမြင်းချောင်းတစ်ချောင်းယူပြီးတော့အဲ့မြင်းချောင်းကိုဖြတ်ပြီးတော့ဒီလိုမျိုးထောင်ပေးရတယ်ဒီမြင်းချောင်းလေးကိုဖြတ်ပြီးတော့ဒီလိုမျိုးထောင်ပေးရတယ်
အဲ့ဒီနားလည်ပြီလားနားတော့ဒီလိုမျိုးထောင်ပြီးတော့ဘယ်လိုခေါ်လဲဆိုတော့ slow air လို့ခေါ်ရတာနော်အဲ့လိုမျိုးထောင်ပြီးတော့ဒီမှာဘယ်လိုခေါ်လဲ slow air လို့ခေါ်ရနော်ဒီလိုမျိုးထောင်ပြီးတော့လည်းကိုတော့ဘယ်လိုခေါ်လဲ slow air လို့ခေါ်တယ်အဲ့တော့ကိုတော့ဒီလိုတရားနဲ့ပြင်နေတဲ့အမြင်ကြောင်းကြီးပဲအဲ့တော့ဒီမှာကိုတော့ပါထည့်ခြင်းလဲဒိုမာထည့်ခြင်းလဲဒီလိုမျိုးဒိုမာထည့်ခြင်းထည့်နေဆိုဒိုမာထည့်မဲ့အမြင်ကြောင်းကိုအလယ်မှာတော့ပါရှိတယ်ဆိုတော့တပိုင်းဒီမှာတဝက်ရှိတယ်အဲ့မြင်ကြောင်းဘာလို့မလဲထက်လိုက်မယ်ဒါလို့ရှိရင်ဘာလုပ်ပြရမလဲဒီဘက်ကို rotate လှည့်ပြီးတော့ထောင်ပေးရဒီနေမင်းကြောင့်တွဲဖြတ်ပြီးတော့ rotate လှည့်ပြီးတော့ထောင်ပေးရအဲ့ဒီနားလည်ပြီလားအဲ့လိုမျိုးထောင်အဲ့လိုမျိုး rotate လှည့်ပြီးထောင်ပေးတော့ဒီမှာဘယ်လိုခေါ်လဲတော့အဲ့လိုလုပ်ပေးရလို့ခေါ်တယ်နော်ဒါကိုနမူနာသဘောမျိုးပြပြတာ clear ဖြစ်လားအဲ့တော့ကိုပြောနေတဲ့ဒီပြရဒီလိုမျိုးရှိဖြစ်နေတယ်ဒီမှာကဒုံမထည့်နေတယ်ဆိုရင်ဒုံမထည့်နေတဲ့အပိုင်းလေးကိုဘာလုပ်ပြရမလဲဖြတ်ပေးရဖြတ်ပြီးတော့ဒီအပိုင်းလေးကိုဘာလုပ်ပြရမလဲဒီလိုထောင်ပေးရရပြီလားအဲ့တော့ဒီကမှဘာမရှိတော့လဲဒုံမမရှိတော့ဘူးအဲ့တော့သူ့ရဲ့ပုံကဘာလို့ဖြစ်တာမလဲဒီလိုရှိကြီးဒီလိုဒီကနှစ်ပိုင်းကဘာလို့မှာလဲ rotation လုပ်သွားတယ်အဲ့တော့ဒီလိုမျိုးထောင်တော့ဘာလို့ခေါ်လဲ slope arrow လို့ခေါ်တယ် slope s and low p slope arrow လို့ခေါ်တယ် understand နားလိုက်ပြီနော်ဟုတ်ကဲ့လုံးဝ clear ဖြစ်သွားပြီနော်အဲ့ဒါဆိုရင်ကွာဒီမှာဘာလို့မလဲဆိုတော့အရင်ဆုံးကွာဒီကောင်ဒုံမထည့်မဲ့နေရာလေးကွာဘာလို့ရမလဲဆိုတော့သတ်မှတ်ပေးရကွာဒုံမကိုဒီလောက်ထည့်ပြန်နေတတိထဲမယ်ဘလောက်ထားမလဲ10ဘီလောက်ထားမယ်10လောက်ထားမယ်ဆိုရင်အလေတော့ဆိုဘလောက်ရှိမလဲ5ဘီ5ဘီရဲ့ဆိုနော်ဒါဆိုရင်မြင်းကြောင်ဒီမှာတပိုင်းဖြစ်သွားမယ်ဒါဆိုရင်မြင်းကြောင်2ကြောင်ဖြစ်သွားမယ်ဒါဆိုရင်မြင်းကြောင်3ကြောင်ဒါဆိုရင်မြင်းကြောင်4ကြောင်ဒါဆိုရင်ဒီမှာဒုံမထည့်ဖို့အတွက်ဒီမှာဒုံမတစ်ခုထည့်ဖို့အတွက်မြင်းကြောင်ဘယ်ပိုင်းပိုင်းရမလဲဒီမှာတပိုင်းပိုင်းမယ်ဒီမှာတပိုင်းပိုင်းမယ်ဒီမှာတပိုင်းပိုင်းမယ်မြင်းကြောင်အဖြစ်မြင်းကြောင်ဘယ်တစ်ခုရမလဲမြင်းကြောင်12 3 4မြင်းကြောင်ကဘယ်တစ်ခုရမလဲ4ခုရရပြီအဲ့လိုဆိုတော့အလီဗေးရှင်းနေနေကြည့်မယ်ဆိုတော့မြင်းကြောင်ကြောင်ဒီကနေမြင်းကြောင်ကြောင်ဖက်မယ်ဖက်မယ်ဖက်မယ်အစဆုံးဘလောက်ရှိလဲ7ဘီအလဲရဘလောက်လဲ5အလဲရဘလောက်လဲ5ပြီးတော့မှဒီမြင်းကြောင်ကဘာလုပ်မလဲအပေါ်ကိုထောင်ပေးရမယ်ဒီမြင်းကြောင်ဘယ်လိုလုပ်ရမလဲအပေါ်ကိုထောင်ပေးရမယ်ဒီလိုထောင်ပေးရမယ်အဲ့ဒါဆိုရင်ကိုရဲ့ပုံကနောက်ဆုံးဖိုင်နေမှာဘယ်လိုဖြစ်သွားလဲနောက်ဆုံးဖိုင်လေးရရင်ဒီလိုဒီကမှဗမင်းကြောင်မှမရှိတော့အနာဆက်နားလည်ပြီလားအပုံလေးပါလိုက်ပြန်ပြထားလိုက်နော်ဒါဆိုလို့ရှိရင်သူ့ရဲ့ concept ကိုကောင်းကောင်းသဘောပေါက်သွားပြီနော်အဲ့ဒါဆိုရင်ကတို့စလုပ်မယ်လုပ်မယ်ဆိုရင်ကတို့ဒီမှာအရင်ဆုံးကခံမှန်းကြည့်ပေါ့နော် line line ဆက်လိုက်လေ line line ဆက်လိုက်မယ်ဆက်ပြီးလို့ရင်းနေဆိုတော့အဲ့ line ဟိုဘက်တွေ offset block ယူမယ် offset ကိုငါးပြီဟိုဘက်တစ်ခုရိုက်မယ်ဒီဘက်တစ်ခုရိုက်မယ်အဲ့တော့နံပါတ်1ကပဲသွားမယ် level 1 sorry plan ကိုသွားမယ်နံပါတ်1ကပါလို့မလဲ active footprint လုပ်မယ်အဲ့ဒီမှတ်မိလားအမိုးကို select ပြီး active footprint အဲ့ဒီနားလေလားအစနေကိုပြန်ပြမယ်အစနေပြန်ပြမယ်အမိုးကိုနံပါတ်1ကကိုကပဲသွားမလဲ plan သွားမယ်နံပါတ်1ကအမိုးကို select ပြီး active footprint သွားမယ်နံပါတ်3ကပါဆက်မလဲ line ကို line တစ်လိုင်း yay line တစ်လိုင်းယူမယ်နံပါတ်3နံပါတ်4က yay line ကိုဟိုဘက်ဒီပဲ offset 5ပြီးရိုက်အဲ့တော့ကကန်ဆယ်နှခါထွက်မလဲကန်ဆယ်နှခါထွက်လိုက်မယ်ဒါဆိုရင်ကိုတို့အပိုင်းမဲ့မူလေးရောက်သွားပြီဒါပေမဲ့ပြဿနာမပိုင်းရသေးဘူးအကြောင်းလေးဖြစ်နေအလုံးတစ်ပိုင်းနှစ်ပိုင်းသုံးပိုင်းလေးပိုင်းပိုင်းမှာအဲ့တော့ဒီမှာပိုင်းမဲ့တူလေးကိုဆက်တင်မယ်ဟုတ်ကဲ့မှာဆိုပိုင်းတာကိုကမန်းဘယ်လိုမျိုးရှိလဲနှစ်မျိုးရှိတယ်တစ်ခုကပါလဲ break နောက်တစ်ခုကပါလဲ slide တူလေးမှာဆို break နောက်တစ်ခုကဟုတ်ကဲ့တူလေးမှာဆိုပါလဲ slide နော်ဒီမှာတော့ slide တစ်မျိုးပဲရှိတယ်ဒါဆက်ကိုဒီမှာပုံစံတစ်မျိုးရှိတယ်။ဒီနေ့ကတော့ separate element ရှိတယ်။နောက်တစ်ခုကပါလဲ private gap ဆိုတာရှိတယ်။ကိုကဘာနဲ့ပိုင်မလဲ element နဲ့ပိုင်မှာ။ဟုတ်ပြီနော်ဒီမှာတော့ဘယ်တစ်ခုရှိလဲ separate element တကူချင်းတွေသူကြပိုင်တာနောက်တစ်ခုကြတော့ပါလဲ separate way gap ပိုင်လိုက်ပြီဆိုရင်ပိုင်ရဲ့အလယ်မှာသူပေးတဲ့တမက်တလက်မပေးထားရင်တလက်မဟာသွား။ကိုကအဟမလို့ရှိရင်အစ်စ်လို့ခြင်းတာ။အဲ့ဒီနားလည်ပြီလား။အဲ့တော့ကိုကဘာနဲ့ပိုင်မလဲ separate element တခါကျရင်ကိုရဲ့ဒီ repeat ကဘာချင်းတွေတူလို့မမြင်ရဘူးဆိုလို့ကြိုးချင်းဒီလိုကြည့်လို့ရနော်။အကောင်ကြီးကရုပ်ရပိမှာအားလေးပေါက်ပျောက်နေတယ်ဆိုလို့ရှိလို့ရှိရင်ဒီလိုပျောက်နေတယ်ဆိုလို့ရှိရင်ဘယ်ကနေကြည့်မလဲဆိုတော့ဒီဒေါ်ဦးနေဒီတူးထဲမှာရှိ sorry ဘယ်မှာရှိလဲဆိုတော့ဒီ modify ထဲမှာရှိရနော် modify ထဲမှာဒီကောင်လေးနော် modify ထဲမှာ modify နေရနေပြီးတော့ဒီမှာကွာ split နော် split with element သူ့မှာ socket ရှိရနော် socket မှန်လဲမှတ်တာ sl သူ့မှာဘာရှိလဲအဲ့ဒီ comment ရှိရနော် sl နောက်ခုရှိ split with gap ကိုသွားကြည့်လဲ socket ရှိလားသူမှာတော့လုံးဝမရှိဘူးเนาะအဲ့ဒီနားလေလား clear ဖြစ်လား
Okay, အဲ့ဒါဆိုလို့ပြောရှင်သူကဘာနဲ့ယူရမလဲဆို split element အဲ့တော့ option တက်လာတယ် split element မှာ delete inner schema ကိုမသုံးထုတ်တာအဲ့ delete inner schema ဆိုတဲ့အဓိပ္ပာယ်ကနှစ်ခါပြတ်ရင်အလေးကတစ်လိုင်းပြတ်တယ်နှစ်ခါပြတ်ရင်ဘာဖြစ်လဲအလေးကတစ်လိုင်းပြတ်တယ်ဗျာနော်နှစ်ခါပြတ်ရင်ဘာဖြစ်လဲအလေးတစ်လိုင်းပြတ်တယ်နှစ်ခါပြတ်လိုက်လို့ရှင်အလေးကတစ်လိုင်းပြတ်သွားအောင်ရဲဆိုတော့အလေးကလိုင်းကိုဘာနဲ့ဖြတ်ပလိုက်လဲ delete နဲ့ဖြတ်ပလိုက်အဲ့တော့ကိုကတကယ့်ပြောရင်အဓိပ္ပာယ်ကဘာလဲdelete schema delete inner schema ကိုမတော့ဘူးအဲ့ဒီရပြီလားအားလုံးရပြီလားအဲ့တော့ကိုက slide ကိုယူလိုက်တယ် delete inner schema ကိုအမှတ်ကလေးဖြုတ်ထားတယ်အဲ့ဒါဆိုရင်ကိုကပြတ်တော့မယ်ပေါ့နော်တက်တက်ကြာလို့ရှိရင်ကိုဒီမှာဒီ line လေးရဒီဘက်ထိပ်ပေါ့နော်ဒီဘက်ထိပ်ကိုမောင်းနဲ့ကိုပြတ်မဲ့ object တော့ slap new လို့ရမောင်းနဲ့သွားထိလိုက်ပြီဆိုရင်ဘယ်ဟာပိုလင်းသွားတယ်လင်းတဲ့ကောင်ကိုပြတ်ဆက်နေလဲတခါလေးကပ်ပြီးသားဖြစ်သွားတယ်လားရဲ့ဆိုနော်ဒီလိုဖြစ်သွားတယ်။ကိုကဘာလို့မလဲ။ဒီမှာ delete နေလိုက်။နေလိုက်ပြီဆိုရင်ပြက်လာမပြက်လာသိတာ။ဒီမှာဘာပေါ်လာလဲ။သလုတ်ပေါ်လာတယ်လား။နောက်ဒီလဲမှာတပိုင်းတစ်ပြက်မယ်။ဒီမှာသလုတ်တစ်ခုထပ်ပေါ်လာတယ်လား။ဒီမှာတပိုင်းပြက်မယ်။ဒီမှာသလုတ်တစ်ခုထပ်ပေါ်လာတယ်။အားလုံးမျိုးရင်ကန်ဆယ်နှစ်ခါနှိပ်။အဲဒါဆိုတပိုင်းနှစ်ပိုင်းသုံးပိုင်းလေးပိုင်းအဲဒါဆိုလို့ရှိရင်ကိုကဒီအလဲရဲ့အပိုင်းတွေကဘာထည့်စရာမလိုဘူးလေ။တပိုင်းသလုတ်ဖြုတ်ပြရတယ်။ဒီလေးမှာရှိတဲ့အပိုင်းကကိုတော့ define slope မထည့်ဘူးထုတ်ပေးမယ် define slope ဖြုတ်ပေးလိုက်ဒီလေးမှာရှိတဲ့နှစ်ပိုင်းကိုဘာလို့ပြရမလဲ define slope ဖြုတ် the lag အဲ့ဒါဆိုရင် slope error ယူပြီးတော့ slope error ယူပြီးတော့အလဲကိုသွားအနေအပြင်ဘက်ကနေအလဲကိုထိုးပေးမြားလေးထိုးပေးအပြင်ဘက်ကနေပြီးတော့နောက်ကျရင် slope error ထည့်ယူပြီးတော့အပြင်ဘက်ကနေအလဲကိုမြားလေးထိုးပေးရပြီနော်ပါတော့စောင်းပါဦးအပြင်ကနေပြီးတော့လေကိုစောင်းပါရဲ့ဆုံးတော့နှစ်ချောင်းထည့်ပြရမယ်နော်အပြင်ဘက်ကနေလေကိုအမြိုက်ထိုးပြီးအပြင်ဘက်ကနေလေကိုမြှားထိုးပြီးအဲ့ဒါဆိုပြီးပြီအဲ့တော့ပြီးသွားပြီဆိုရင်ကတော့မလုပ်ရအောင်လဲကိုမလို့တဲ့ယာရင်လိုင်းနေပေါ့နော်ဖျားပြီးညံဖြက်ယာရင်လိုင်းနေမလုပ်ပြရမလဲဖျက်ခဲ့ကိုမလို့တဲ့ယာရင်လိုင်းနေဖျက်ခဲ့လိုက်ဖျက်ပြီးသွားရင်မလုပ်မလဲအမှတ်ကလေးချလိုက်ဒါဆိုရင်3ယူမှသွားကြည့်လိုက်ကိုတို့လိုချင်တဲ့ဒုံမလေးယာရင်တာနော်ကတော့ဒုံမကြီးကကြောက်စရာကြီးပြီးမှပြန်ညှိရအောင်အားလုံးပဲခေါင်းစဉ်ထည့်အောင်ကတော့စလုတ်ထည့်အောင်ကတော့ဒီမှာကတော့ဒီအမိုးမှာသုံးတဲ့စလုတ်ကနှစ်ခုရှိတယ်တစ်ခုကဘာလဲတစ်ခုကဘာလဲ define စလုတ်နောက်တစ်ခုကဘာလဲစလုတ် error အဲ့ဒီနားလည်လား clear ဖြစ်လားအားလုံးအဲ့ဒီနားလည်လား clear ဖြစ်လားဘာလဲဘာလဲ okay အဲ့တော့ကတော့ဘာလုပ်ရမလဲဆိုတော့အဲ့တော့ကိုရောဘာလုပ်ရမလဲဆိုတော့သူ့ကိုကိုရောအစလုတ်ကစားမယ်အစလုတ်ကစားမယ်ဆိုလို့ရှိရင်အရင်ဆုံး unit call un unit call ပြီးတော့ကိုရောစလုတ်မှာဘာပြောင်းပေးရမလဲဆိုတော့ degree ပြောင်းပေးရမယ် okay အဲ့တော့ဒီထဲမှာကိုရောဘာပြောင်းပေးရလဲ degree ပြောင်းပေးရတယ် okay okay ပြောင်းပေးသွားပြီလားဟုတ်ကဲ့ကိုက un ကိုရောပြောင်းပေးသွားပြီ un call လိုက်တယ် un call ပြီးတော့စလုတ်ထဲကနေပြီးတော့စလုတ်ထဲကနေပြီးတော့ဘာပြောင်းပေးရလဲဆိုတော့ဒီဂရီပြောင်းပေးရဒီဂရီပြောင်းပြီးဆိုရင်ကျွန်တော်ဘာနေလဲโอเคโอเคအဲ့ဒီပြီးသွားပြီလားအဲ့ဒီပြီးသွားပြီဆိုရင်ကျွန်တော်အမိုးကိုဆက်လက်ပေးလိုက်အမိုးကိုဆက်လက်ပေးသွားရင်ကျွန်တော်ဒီမှာစလုတ်မှာ36ဒီဂရီဖြစ်နေတယ်လား property ထဲမှာဆိုတော့ဘယ်လောက်ဒီဂရီပေးနေလဲ20အနာကောက်ချလိုက်ဒါဆိုကျွန်တော်အမိုးက20ဒီဂရီ20ချိုးရတယ်နော်20ချိုးသွားတယ်အကဲ45ဆောင်းမယ်ဆိုရင်45ချိုးသွားလိမ့်ဒါဆိုရင်45ချိုးကိုယ်ကဘလောက်ပဲယူမလဲ20ဒီဂရီပဲယူမယ်20အနာခောက်ကြလိုက်ဒါဆိုရင်ကိုရော20ဒီဂရီစောင်းသွားတယ်ကိုရောအမိုးကိုကိုရောဆက်လက်ပေးလိုက်မယ်ဆက်လက်ပေးလိုက်ပြီးတော့ property ရနေပါရှိတယ် property မှာ dimension မှာ slope ရှိတယ်အဲဒီ slope က 36.8 ကုန်ဖြစ်နေတယ်ဗောနော်အဲ့ကောင်ဘလောက်ပြောင်းမလဲ20အနာခောက်လိုက်အဲဒီဂရီထက်စရာမလိုဘူးနော်အနာခောက်လိုက်ရင်အမိုးကအောက်ကျသွားတယ်လားအဲ့ဒါဆိုလို့ရှိရင်ကိုရောကဆလုတ်အဲလိုပြောင်းလို့လိုတယ်ဗောနော်ဆလုတ်အဲလိုကြတော့အပြင်ကပြောင်းလို့မရဘူးသူ့ကိုဆက်လက်ပေး active property နဲ့ဝင်ပြီးတော့ပြောင်းပေးရတယ်ဆောက်ရမကြီးဆလုတ်အဲလိုကြတော့ဘယ်ကနေပြင်ပေးရလဲသူ့ကိုဆက်လက်ပေး active property နဲ့ဝင်ပြီးတော့ဆလုတ်အဲလိုပြင်ပေးရတယ်ဆလုတ်အဲလိုရဲ့ degree ကိုပြင်ပေးရတယ်ဆောက်ရမကြီးဆလုတ်အဲလိုကြတော့အပြင်ကနေပြင်လို့မရဘူးအမိုးကိုဆက်လက်ပေးအမိုးကိုဆက်လက်ပေးပြီးတော့ active footprint အဲ့ဒီကိုသွားပြီးတော့ဆလုတ်အဲလိုရဲ့ degree ကိုပြင်ပေးရတယ်အဲ့တော့ကိုကဘယ်လိုပြန်မလဲဆိုတော့ slope error က slope error ပေါ့နော်ကရုမျက်စိမှာတော့ slope error လို့မမြင်ဘူးငါခုနှစ်ခါမှုလို့မြင်တာပဲအဲ့ကောင်လေးကိုနှစ်ခုလုံးကို control ခံပြီးတော့ဆက်လက်ပြီးလိုက်
နှစ်ခုလုံးဆက်လက်ဖြစ်သွားတယ်လားအဲစာရုံးမကြီးဆက်လို့အဲရိုးရဲ့နှစ်ချောင်းဆက်လို့အဲရိုးတွေနှစ်ချောင်းလုံးကိုဆက်လက်ပေးလိုက်ကွန်တော့ခံပြီးဆက်လက်ပေးโอเคအဲ့ဒါဆိုလို့ရှိရင်ဆက်ပေးမှရင် property မှာဆိုတာစရေးထားတယ် specify နဲ့ specify ရဲ့ level st ရဲ့ high offset st ရဲ့ရေးထားရပါတော့အဲ့ဒီမှာကတော့အပေါ်ဆုံးက specify ကိုနှိပ်လိုက်specify ကိုနှိပ်ပြီးတော့ကိုဘာပြောင်းပြရမလဲဆက်လို့ပြောင်းပြရမလဲ specify မှာသူ့ရဲ့ original ကဘာလဲ high st ဆိုပြီးရေးထားတယ်အဲ့ရနေကိုဘာပြောင်းပြရမလဲဆက်လို့ထည့်ပြလိုက်အဲ့ဆိုရင်အောက်ဆုံးမှာဆက်လို့ဖြစ်သွားတယ်လားအကယ်၍သူ့ရဲ့ original အတိုင်းဆိုလို့ရှိရင်ဆက်လို့သုံးလို့မရဘူးဘောနော်အမြင့်ပဲသုံးလို့ရတယ်ကိုကအမြင့်ကိုပေးချင်တာမဟုတ်ဘူးဆက်လို့ပေးချင်တာဆိုတော့အောက်ကဘာထားပြမလဲဆက်လို့ပေးလိုက်အဲ့ဆိုအောက်ဆုံးမှာဘာလဲဆက်လို့ဆက်လို့ဖြစ်သွားတယ်သူ့ရဲ့ original ကဘယ်လောက်လဲ20 degree ဆက်လို့အဆင်ပြေတယ်ဘောနော်သူ့ရဲ့ original ကဘယ်လောက် degree ဖြစ်သွားလဲ20 degree ဖြစ်သွားတယ်20အဲ့ဆိုရင်အဲ့တော့ပြီးသွားရင် apply ဒါဆိုလို့ရှိရင်ကိုရဲ့ဒီအမိုးလေးကလည်း20 degree ဆက်လို့ဆင်းသွားတယ်ကိုအစနေပြန်ပြမယ်နှစ်ခုလုံးကိုအဲ့တော့ကိုရောအရင်ဆုံးဆက်လို့ပြင်မယ်ဆိုဘာနဲ့ရလဲ UN အဲ့တော့ကိုရောအစအောင်ဆုံးမှတင်ခဲ့တယ်နော်အမေရိကန်ဘာနဲ့ရမလဲ UN အဲ့ဒီမှန်လားဟုတ်အဲ့တော့ဟုတ်တယ်မလား yes or no yes okay UN ရကနေပြောဆလုတ်ထရကနေကိုတော့ဘာချင်းလဲဒီဂရီချင်းမရသူရဲ့ original ကဒီ original လက်သမားချိုးပြင်နေ rise out တီးပြီးတော့စနစ်နဲ့စားတာကိုကတကယ်ကြောင့်ကိုတော့ rise out တီးပြီးတော့စနစ်နဲ့မချဘူးဘာနဲ့စားမှာလဲဘာနဲ့မှမစားဘူးဒီဂရီကိုဒီမှာနော်ဒီဂရီထားပြရမယ်အဲ့တော့ဆလုတ်ထရကနေကိုတော့ဘာပြောင်းပြင်မလဲဆလုတ်ကိုဘာပြောင်းပြရမလဲဒီဂရီပြောင်းအဲ့နံပါတ်1အဲ့ဒီရှင်းလားအဲ့ဒီနားလေလားဟုတ်တယ်မလားအဲ့ဒီမှန်တယ်နော်မှန်အဲ့ဒါဆိုရင်အမိုးကိုဆက်လက်ချင်းပေးပြီးတော့အမိုးမှာကွာဒိုင်မန်ရှင်းနဲ့ဆက်လို့ကိုချိန်ပြရမယ်ကိုတော့ဘလော့လိုချင်တာလေတန်နီးလိုချင်တယ်ဆိုတော့တန်နီးအနာခေါ်လိုက်အဲ့ဆိုရင်အမိုးတစ်ခုလုံးဆက်လို့ချင်းသွားတယ်ဘာပဲကြံနေလဲအလေးကခွေရင်ပဲကြံနေတယ်အဲ့ဒါဆိုရင်ကိုတော့ဘာချင်းမလို့လဲဒီခွေရင်လေးကိုကွာပြင်မလို့လဲခွေရင်ပြင်အမိုးကိုဘာလို့ပြရလဲအထဲဝင်ပြင်ရတယ်အဲ့တော့အမိုးကိုဆက်လက်အဲ့ဒီဖူပရင့်အဲ့တော့ဒီခွေရင်လေးကိုဘာလို့မလဲကွန်တော့ခံပြီးဆက်လက်ပေးအဲ့ဒီမှတ်မြင်နော်ဟုတ်တယ်နော်ဟုတ်ဒါဆိုတော့ပြင်ကတော့ဘာလို့ရလဲ specify မှာ high st ကိုသလုတ်ပြောင်းအောက်မှာ degree ပြောင်းထားမယ်ချက်ကွန်ထရခံမရဖြစ်နေတယ်ကွန်ကွန်ခံမရလဲရကွန်ခံမရရင်တခြားညီလို့လဲရဒါမှမဟုတ်ကတော့ plan view ကနေဘာလို့ဒီလိုပြေးလဲရအော် plan view ပြီးတော့ဒီလိုပြေးလဲရအဲ့တော့နှစ်ခုလုံးကိုဆက်လက်အဓိကနှစ်ခုလုံးကိုဆက်လက်လိုချင်တာပေါ့နော်နှစ်ခုလုံးဆက်လက်ဖြစ်သွားပြီဆိုရင်ဟို specify ကသလုတ်ကိုဗာထားပြရမယ် high st ကိုဗာထားပြရမယ်သလုတ်အဲ့ဒီအားလုံး clear ဖြစ်လားဟုတ်ဖြစ်ပါစေဟုတ်ဒါပြင် degree block ထားပေးရမယ် 20 okay အဲ့ဆိုလို့ဆိုရင် career amount က20 degree move ဖြစ်သွားပြီဟုတ်ကဲ့အဲ့တော့ကိုကဘာလို့အမလဲဆိုတော့ဒီ amount ကိုပဲပေါ့နော်ကိုက amount ရဲ့အခုပြင်မယ်ပြင်တဲ့ခါကျဒါအဓိက main rule ပေါ့နော်အဲ့က amount ကို select ပြီးနောက်တော့မှကြီး amount ကိုပြင်မယ်အဲ့ဒီတက်ကိုသွား duplicate လုပ်လိုက်ဒါ main rule ပေါ့နော် main အဓိကခေါ်โอเคนามเสียไปเลยเมนูไอ้ที่ซาวมายีบัวอีล่ะครับอะแล้วกูก็บ่รู้เหมือนกันเลยอโมก็เสร็จไปพี่รู้จริงไอ้ที่แตกก่อนนี่พี่กูก็ดูพลิเคทลงไปแล้วกูบ่รู้เหมือนกันเมนูสุดนี้ขึ้นไปเมนูเมนูป่ะเนาะครับทีมึงกูก็บ่ได้ลงมาแล้วก็เอามาราฟราเนี่ยปาลินแท้มั้ยราฟราเนี่ยปาลินอ่ะแซ่บล็อกตัวสิแหละงามมุป่ะเนาะ2กูบ้างตะละมาอ่ะဘာသာကအနေစီယိုနေစီချာနေနဲ့ဟိုလိုပိုင်းနဲ့ခင်းမယ်ပေါ့နော်အဲ့ဒါဘယ်လောက်ရှိမလဲ၄နှစ်၄နှစ်၄နှစ်ကနှစ်ကဆိုတော့၆လမလောက်ရှိမလား၄လမရှိမလား၄လမအလုံးမော၄လမလားသူစွတ်ချာနေအလုံး၄လမပဲရှိမလားမရှိပါဘူး၆လမသူတစ်ခွဲဒူလာကိုပါလင်းနေအဲ့ဒါဆိုစုစုပေါင်း၆လမရှိမလားသူပြောနေတယ်ဗျာပြောနေတာဒီအောက်မှာဒိုင်းရှိမှာပေါ့နော်ဒိုင်းပုံကဘာပါမလဲမြတ်ပါပါလင်းရှိမယ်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 အဲရူကပပလေးပဲရှိမှာတို့ကမရှိတော့ဘူးဒါပေမဲ့ဒီနှစ်ခုပေါင်းရင်ဘယ်လောက်ရှိလဲနှစ်ငယ်လေးရဲ့ပေါင်းတော့ရှိ6လမ6လမ6လမအဲ့ဒါကိုရဲ့ရူဆက်ကတပေဖြစ်နေကိုဘယ်လောက်ထားမလဲ6လမထားရပြီလား6လမထားပြီးွားရင်အဲ့ဒါထားပြီးွားရင်ကိုကနောက်ခါထပ်ပြီးတော့အဲ့ရူကတော့ကိုကဘာလုပ်မလဲဆိုတော့သူကဘာလုပ်မှာဆိုစီးနေလို့မတီးရဲမှာပါရှာမလဲစီးမဒီရဲ့မှာမဒယ်ဆိုတာရှိရတယ်နော်မဒယ်ရွေးလိုက်ရှိရပါတော့မဒယ်ရှိရမဒယ်တဲရှိရမဒယ်ဖန်နင်းရှိရအများကြီးပဲပေါ့နော်အဲ့ဒါကိုကြက်တဲ့မဒယ်တခုဆက်လက်ပြီးလဲရတယ်မဒယ်တက်ကပူတော်ကောင်းသေးတယ်
အဲ့မှာကိုကျန်တဲ့မတည်ပြပါရပါတယ်နော်ပြီးလို့ချင်းအဲ့မတည်ပေါ် brightly ဒီပကြီးလို့လိုက်ပြီးလို့ချင်း root structure ပေါ့နော် root ပဲပြလိုက် root structure root structure မပေးရမပေးလို့ချင်းဘာဘာလို့ပါလိမ့်လို့ပြင်ပို့ရှုပ်သွားမယ်အဲ့ကြောင့်မို့ root structure ပဲပြလိုက်တာနော်ဟုတ်အဲ့တော့ရပြီဆိုရင်က okay နေလိုက်မယ်ဒါဆိုရင်ကိုအောက်မှာ structure root ကတော့ပြီးသွားပြီပြီးရင်အပေါ်တော့မှာကိုကနောက်ဆုံးက roofing sheet တစ်ခုကြံနေတယ် insert ကိုလိုက် insert ကိုပြီးတော့အပေါ်တင်လိုက် app ကလုံလိုက်တာနော်အဲ့ဒါကော်ပြီးတော့ကိုက finish တော့မရဘူးဗောနော် process တွေရေးလို့ရတယ်အဲသူကြတော့ကိုက CGN ဘူးဗောနော်သူ့ကိုကလစ်ချက်နေခုနမတယ်မတယ်အုပ်စုပဲသွားလိုက်ခုနမတယ် root structure ပဲသွားပြီးတော့မတယ်ပဲသွားပြီးတော့ CGN plain sheet ဗောနော်မတယ်ပေါက်တာမှားနော် MD ရဲ့အေးကိုစလုံးပေါက်တော့မှားတယ်မတယ်ဘယ်လိုပေါက်လဲ MD MAT MI Hey sorry MAT ရဲ့မတည်ဟုတ်တယ် sorry ဒါကြောင့်ဆရာဟောဆောနာ root structure ကိုပဲတွားယူလို့ရလားရတယ် root structure ကိုပဲ duplicate ပွားလိုက်အဲခုန root structure ကိုပဲကိုတို့ duplicate ပွားလို့ရ root structure ကိုပဲ duplicate ယူလို့ရတယ်သူကြတော့ CGN ဘာဖြစ်လဲ CGN မကြီးလဲအများကြီးမင်းလဲရှင်းသားမှာဆိုတော့ CGN ကြီးလဲတာ CGN CGN မလားသူက CGN ရှိ CGN ရှိဟုတ် CGN ယူလိုက်ပါနော် okay အဲကောင်ကတော့သူကပပလေးပဲရှိမှာ point 1တော့ပဲရှိမှာ3 point point 1ဆို point 1တော့ဆိုမြဲ point 2တော့ထည့်ပြလိုက်တာเนาะအားလုံးကြလားဆရာဘယ်လောက်ထည့်လိုက်တာလဲ point 2တော့ point 2ထည့်လိုက်တာ point 2ဟုတ်ဆရာအားလုံးပြီးသွားရင်ကိုယ်ကဘာနေလဲ okay okay ဆိုနေပြီလဲအားလုံးပြီးသွားလို့ရှိလို့ရှိရင်ကိုယ်ကဘာနေမလဲ okay okay အဲ့ဒါဆိုရင်ကိုတို့အမိုးမိုးကနှစ်လွှာရလိမ့်မယ်ဗျာเนาะအောက်ကလွာတမျိုးအပေါ်လွာတမျိုးနှစ်လွာရလိုက်တယ်ရက်စုံနော်ဘာလို့နှစ်လွာထည့်လဲဆိုတော့ကိုတို့သူ့မြေရောက်လျောက်ရောက်တဲ့ခါကျရင်တခြားနှစ်မျိုးကံမှာအပေါ်တမျိုးအောက်ကတမျိုးကံရက်စုံနော်အဲရှိရဲ့ဒီရူးထဲမှာရူးနဲ့ပတ်သက်တာရှိရဲ့အဲ့ဒါဘာလဲဆိုတော့ topic topic ဆိုတာရှင်းလင်းကိုပြောတာနောက်ပြီးတော့ face ရ face ရဆိုတာ ebook ကိုပြောတာ gather ဆိုတော့ gather ပဲပေါ့နော်အဲ့ဒီနားလေလားအဲ့တော့အရင်ကတော့ topic ကိုခဏထားလိုက်မယ် face ရကိုဟုတ်တယ်နော်ဖေးစီယာကိုသွားလိုက်မယ်နာမည်ကိုဖတ်တာအတန်းတော့မှန်ပါနော်ဖေးစီယာမဟုတ်လားဖေးစီယာဟုတ်ကဲ့ဖေးစီယာဟုတ်တယ်နော်အဲ့ဖေးစီယာကိုကလစ်ချက်နေလဲကဲဆောင်းမှရေးဖေးစီယာ okay အဲ့တော့ကတော့ဘာလို့လို့ရလဲဆိုတော့ root ကနေကတော့ဘာသွားလဲဆိုတော့ဖေးစီယာကြီးလိုက်တယ်ဖေးစီယာကဒီမှာ attitude ခေါ်လိုက်ခရက်ကကြာရင်ဖေးစီယာဒီမှာ profile မှာသုံးမျိုးရှိတယ်တပီနဲ့ဘလောက်လဲတစ်နှစ်ခဲတပီ30ရဲ့တပီ4တပီ6တပီ8ပြင်မှာဘလောက်ရှိတပီ6တပီ9တပီ8ကိုရဲ့ဇနီးကဘယ်လောက်ထားလဲတပီ6လောက်ထားမလားယက်စော်နော်အဲ့တော့ကိုဒီမှာဘယ်လောက်ရင်မလဲတပီ6ရင်ယက်စော်နော်ကိုရဲ့ရူကဘယ်လောက်ထားလဲတပီ6လောက်ထားမလားဒီမှာဘယ်လောက်ရင်မလဲတပီ6လောက်ရဒါမှမဟုတ်ကိုကတပီ6မကြိုက်ဘူးဆိုတော့တခြားကယူလို့ရတယ်နော်ကိုတော့တပီ6ပဲယူလိုက်မယ် okay အဲ့ဒါဆိုရင်ဒီမှာကိုကမတီးရရေးပဲကြံတယ်ဘိုင်မတီးရကိုလစ်ချက်နေလိုက်မယ်အဲ့ဒါဆိုဒီမတီးရမှာကိုတို့ပါထားမလဲအခုအခုမှကတော့ချယ်ရီရှိတယ်တခြားအုပ်တွေပါရှိတယ်ပေါ့နော်ကိုကချယ်ရီကို regularly duplicate ခေါ်အဲ့ဒါဆိုရင်ကိုကဒီကတော့ချယ်ရီကို regularly ကတော့ duplicate ယူလိုက်မယ်ဒီလိုရှိရင်ကိုကနာမည်ပေးမယ် PCR ပေါ့နော် e-book လို့ပေးလိုက်ရတယ် e-book လို့ပေးလိုက်မယ်ပေါ့နော်ပေးသွားလို့ရှိရင်ကိုကသူ့ရဲ့ graphic တွေပါပြောင်းမယ်ပေါ့နော် graphic တွေပါပြောင်းမယ် graphic ကိုနှိမ့်လိုက်မယ်နှိမ့်လိုက်ပြီးတော့ use banner အပြည့်အဝအွန်လိုက်မယ်အဲ့ဒီရပြီလားအဲ့တော့ graphic ကနေဘာလို့လဲ use banner appian online အုံမိသွားပြီလားအုံမိပါပြီအဲ့ဒါဆို appian ကိုသွားလိုက်မယ်သွားပြီးတော့ရှင်သူလက်ရှိသူပေးရတဲ့ cherry ဆိုတဲ့ texture ကိုကိုတော့မသုံးချင်မသုံးဘူးပေါ့နော်မသုံးဆိုတော့ကိုဘာလို့လဲသွားပြီးတော့ဒီကောင်ကိုသွားပြီးတော့ remove ဆိုပြီးတော့လွတ်လို့လည်းမရဘူး remove လုပ်လိုက်ပြီဆိုရင်အဲ့ဒါမူရင်း cherry texture ကြီးကပြတ်သွားမှာအဲ့တော့အရင်ဆုံးဘာလုပ်ရလဲဆိုတော့ဒီမှာ copy duplicate တိရစ္ဆာန်ကိုအရင်ကူရတယ်အဲ့ဒီနားလဲလားဟုတ်နားလဲပါဆရာအားလေးကိုအရင်ကကိုပြီးသွားလို့ရှိရင်ဒီမှာစာရိုက်တာတူးလို့ဖြစ်သွားတယ်နောက်ကတက်ကွင်းဒီမှာဘာဖြစ်သွားမလဲတူးလို့ဖြစ်သွားတယ်လားကိုဒူပလီကိတ်ကိုမှကာလဘလုံးတိုးသွားတယ်ဒူပလီကိတ်အဲ့လိုမျိုးကိုပြီးသွားပြီဆိုလို့ရှိရင်ဒီတက်ရှာကိုဘာလို့ပြရမလဲဖြတ်ပြရပြန်စောနော်အဲ့ဒီနားလဲပြီလားဟုတ်အွန်ဟာလို့များလားဆရာအဲမဟုတ်ဆံဖြတ်လို့များအဲ့တော့ဖြတ်လို့များဆိုတော့သူ့ဘာလို့မလဲဆိုတော့ဒီကတော့ဒီအောက်မှာကတော့ဘာရှိလဲဆိုတော့ browser ဆိုတော့ရှိရ browser ဖွင့်လိုက်တာနော်ဘရိုဘရိုဇာဖွင့်လိုက်ရင်တော့မတီးရည်အများကြီးကြားလိမ့်မယ်တဲ့လားဟုတ်ရက်စော်နုဟုတ်အဲ့အဲ့မှာကတော့ white ဆိုတာရှိတယ်3 square white ဆိုတာရှိတယ်ဒါ white
ဒီခဏလေး point ဆိုရှိရတယ်နော်အောက်ဆုံးမှာဟောခဏလေးဆိုရင်လှုပ်ရှုပ်တယ်မလုပ်နဲ့တော့ diamond ထားရတယ်နော်ဟုတ်အားလုံးမဲ့ဖြတ်လို့ရပြတ်လို့မြန်လဲထားရတော့ဟိုရက်မှာပြင်အောင် apply ဟုတ် okay okay ပါနော်ချက်ကပြောင်းလိုက်မယ်နော် right click အားလုံးမှာရောက်မှာပဲတင်တဲ့နေရာမှာတင်တယ်မပြေတော့ဟုတ်တယ်မှာဟုတ်ဟုတ်တော့မှာအော်မာရောက်လာတယ်တဲ့ဒီကမှာသူ cherry ရေးလိုက်တော့ဟဲ့ဝဖြစ်နေတယ်နော်ဆရာဟုတ်တယ်ဟုတ်တယ်ပြင်လို့မရပြန်ဘယ်ရပြန်လဲ Okay မပြင်တော့ကတော့ okay ပဲနှိပ်လိုက်မယ်ပြလို့ရွှေ့ကြည့် apply okay အဲ့ကြရင်ကတော့သူ့ကိုလာပြီးကတ်မယ်ဆိုရင်ဘာနဲ့ကတ်ပြရလဲဆိုတော့ဒီအပေါ်တော့ပါနော်အပေါ်မှာကနှစ်လားရှိတယ်အပေါ်တော့ click ဒီမှာပါနော်ဒီမှာ click click လို့ click ဒီဘက်နှစ်ခံကို click ဟောဒီဘက်နှစ်ခံကို click ဒီဘက်မောက်လေးထိပြီးတော့တက်ခေါက်လို့ရတယ်တက်ခေါက်လို့လို့ရှိရင်အကုန်လုံးပါသွားလိမ့်မယ်ဟောမပါဘူးဆိုတာမပါဘူးဆိုချမ်းချင်း like click ပြရတယ်နော် okay အကယ်မြောက်กว่าတခါတည်းရရင်စဉ်းစားမိရပါနော်တခုတည်းကြံခဲ့တယ်ဗောဥမာဆိုကြပါဆိုကွာဟိုထည့်လိုက်တယ်ဗောနော်ထည့်နေတယ်တခါကျ cancel လုံးမိသွားတယ်အဲ့ဒါဆိုလို့ရှိလို့ရှိရင်အဲ့လို cancel ဖြစ်သွားပြီဆိုရင်ထပ်ပြီးတော့ထည့်ချင်တယ်ဆိုရင်ကွာဘာလို့ ਆ လဲဆိုတော့ထပ်ပြီးတော့ room ကနေပြီးတော့ကွာ space ရောက်ထပ်မခေါ်မခေါ်ဘဲနဲ့ဒီမှာရှိတဲ့ဟာလေးပဲ select ပေးရဒီမှာ select ပြီးလိုက်ရင်နောက်ထပ်သူတည်းပတ်သက်တဲ့ modify တက်တခုကြာလာတယ်အဲ့မှာ add or remove segment ဆိုတာရှိတယ်အဲ့ကောင်လည်း click နေပြီးတော့ click နေပြီးတော့ဒီမှာလာပြီးတော့ set ပေးရရဲ့ဆိုအဲ့ဒီနားလဲလားတကယ်ပို့သွားလို့ဖြတ်မယ်ဆိုလို့ရှိလို့ရှိရင်လည်းမလို့ဂျီနိုင်ဖြတ်မယ်ဆိုတဲ့သူ့ကိုဆက်လက်ပြီးအဲ့တော့ remove sticker မဲ့ကိုယူပြီးတော့ပြန်နှိပ်ရင်ပြန်ပယ်သွားတယ် cancel ပြန်ဖြစ်သွားတယ်အားလုံးအဲ့ဒီနားလည်လားအားလုံးရလားတခုချင်းစီနဲ့ group အတွဲ live ဖြစ်သွားတာပေါ့နော်ဟုတ်တယ်ဟုတ်တယ်ဒါအဲ့ဒီအနေတခါလေအကောအတွဲ live လေးလိုချင်တာအဲ့ဒါဆိုသူ့ညီမရောက်တဲ့ခါကျဒီမှာလေး modify လုပ်ရတာလည်းအောင်လို့ပေါ့နော်ဟုတ်အားလုံးကျွန်တော်တို့ကတွဲ live ရရပြီပေါ့နော်ဆက်ဆက်Okay အဲ့ဒါကတော့ကဒါထဲဝယ်ကြကဒါကဒါထဲဖို့ဆိုဘယ်လိုထဲမလဲကဒါတော့ရှင်းပါတယ်ခုနတိုင်းမင်းကောက်ချက်ပါနော်မပြောတော့ခုနကထဲပြတူရရနေပြီးတော့ကဒါပြီးလို့ရှိရင်ကဒါကိုအဲ့ဒီတိုက်ပါမယ်တို့လိုချင်တဲ့ကဒါအမျိုးအစားကိုယူလိုက်ဒီမှာ၅လက်မ၅လက်မရှိတယ်၄လက်မ၄လက်မရှိတယ်၆လက်မ၆လက်မရှိတယ်၆လက်မကိုယူလိုက်ပါနော်ပြီးလို့ရှိလို့ရှိရင်ဘာယူမလဲမတီးရဲယူလိုက်ဆိုတော့တော့ဘာနဲ့လုံမလဲကဒါကိုဝါနဲ့လုံမလားဗန်မူလားသသားလားမတဲလားမတည်ဘူးအဲ့ဒါမတည်ယူလိုက်ကိုတို့မတည်တခုကိုရေးပြီးတော့ duplicate လုပ်ပေးလိုက်နာမည်ပါပေးမယ်ကတ္တာပေါ့နော်အဲ့ဒါဆိုရင်တခုစုံတဲ့နေရာလေးဆိုကတ္တာပါပေးသွားလေအလိုလျောက်ကိုပြန်ဖြစ်သွားအဲ့တော့ကိုကတ္တာကိုနောက်ထပ်ပြန်ထည့်ပြမယ်ကိုရီးယားနဲ့ကိုတို့ကတ္တာကိုယူလိုက်မယ်ယူလို့ယူလို့ချင်းကိုတို့ဒီဘက်မဘေးပေါင်းတိုင်လိုက်ဒီမှာဟနေတယ်ဒီဘက်နှခမ်းကိုယူလိုက်ပြီဆိုရင် automatic ပါဖြစ်သွားလေလမ်းပြစ်သွားတယ်နော်ရစောနုသူလည်းဘာနဲ့ပဲသွားလိုက်ရစောအဲ့ဒီနားလိုက်ပြီလား clear ဖြစ်သွားပြီလားအဲ့ဒါဆိုရင်ကိုတို့တစ်ခုပဲကြံတယ် room မှာအဲ့ဒါပါလေ room မှာတစ်ခုပဲကြံတယ်အဲ့ဒီကပါနေတယ်ဆိုတော့ sofit sofit ဟုတ်အဲ့ဒါခေါင်းစဉ်တက် sofit ကြာအကယ်မြတ်ကိုကတခါကြလို့ရှိရင်ဂဒါရီရပေါ့နော်ကိုတို့ဂဒါရီရပေါ့ဟဲ့ဂဒါရီရစတင်ချိန်ပြီးသွားရင်ပျောက်သွားရင်ဘယ်လိုထည့်မှမသိဘူးဆိုရင်ပြန်ယူလိုက်အကြီးရနေပြီးတော့ကဒါပြန်ပြီးတော့ကိုဒီကိုတို့ခင်းရတဲ့ fish ရဲ့အပေါ်နှခမ်းသားရှိတယ်အောက်နှခမ်းသားရှိတယ်အောက်နှခမ်းသားကိုသွားမထည့်ဘူးနော် fish ရဲ့အပေါ်နှခမ်းသားကိုလာထည့်နော်ဟုတ်ကြလားဟုတ်အဲ့တော့ဘယ်မှာထည့်ရမလဲဆိုတော့ကိုတို့အပေါ်နှခမ်းကိုလာထည့်ရအောင်အားလုံးကြလားဟုတ်ကဲ့ပါအဲ့ကဒါနှခုသုံးတဲ့နေရာမှာကြာဘာဖြစ်သွားမလဲ automatic ကိုသွားဆက်သွားနိုင်မယ်နော်အခုကပါလဲဆိုတော့ root တွေကနေ topic ကတော့ root နဲ့ဒီကတော့ topic ဆိုတာက root နဲ့ကိုယ်နဲ့ဘာနဲ့နှစ်ခုကြားလဲ root နဲ့ကိုယ်က raw နဲ့နှစ်ခုကြား root နဲ့ raw နဲ့ကြားဟုတ်ပြီနော် root နဲ့ raw နဲ့နှစ်ခုကြားကိုကိုယ်ထည့်ပြရအောင်အဲ့တော့ root ကကိုယ်ဘယ်လဲမှာဆွဲရလဲ root select မှာဆွဲရဆိုတော့ root select ကို double click နဲ့ဝင်လာလိုက်ကြားပြီလားအဲ့ဒီရပြီလားအဲ့တော့ limit ကပါလဲ topic ဆွဲမယ်ဆိုလို့ရှိလို့ရှိရင်အရင်ဆုံး root level ကိုအရင်သွားယူတယ်ဆော့ဖ်ဆမ်းမယ်ဆိုရင် root level ကိုအရင်သွားယူ Okay အဲ့တော့ဒီကနေကတော့ဘာထည့်မလဲဆိုတော့ root ဒီကနေပြီးတော့ကတော့ဘာထည့်မလဲဆိုတော့ဆော့ဖ်
ဆုံးတဲ့အတိုင်းမှာကတော့ဘာလုပ်ပြရမလဲအတိတ်ကနေပြီးတော့ duplicate ခေါ်ပြရမယ်နံပါတ်ဘာပြရမလဲ software လို့ပြလိုက်ရစီလင်းလို့ပြလိုက်ရရက်သလိုပြပါနော်ကိုကဘယ်လိုပြမလဲဆို sof id software ပဲပြလိုက် okay software ကတူကလေးလက်မှလေးလက်မှဆိုလဲဖြစ်နိုင်တယ်ပါနော်ဘာကြောင့်လဲဆိုတော့ကတော့အထက်မှာအထက်မှာကွာစီချာနဲ့စင်ပြီးတော့ပုံပြားကတ်မှာဆိုတော့နှစ်လက်မှာကွဲသုံးလက်မှာလောက်လေးလက်မှာလောက်ရှိနေတာပါနော်ဟုတ်တယ်နော်အဲ့တော့6 million ဟော6 million ရေဟိုအောက်ကချန်နယ်တူရေဟုတ်ကဲ့ချန်နယ်တူဆိုလေးလက်မှာနေပါသုံးလက်မှာလောက်ရှိမှာပေါ့လေးလက်မှာထားလိုက်ရရင်ဘာမှမဖြစ်ဘူးနော်အဲ့တော့ my bank category မှာကျတော့ဘယ်လိုပါပြီးမလဲဒီမှာ ceiling ဆိုကြီးရိုက်လိုက် ceiling ရှိရပါနော် ceiling ဆိုပြီးတော့အမှအနေနဲ့2ပေပတ်လည် ceiling ရှိတယ်2ပေ4ပေ ceiling ရှိတယ်ဟုတ်ကွ2ပေပတ်လည် ceiling ပြီးပြလိုက်ရပြီနော်ပြီးလို့ရှိရင် okay အဲ့ဒီနားလိုက်လား clear ဖြစ်လားအစနေပြန်ပြမယ်ကိုရာဒီကနေကိုရောခုနကိုရောဘယ်ရိုက်လဲလဲ root root ရနေပြီးတော့ကိုရော software နေမှာ see software software ကနေ add duplicate မှာ software ပဲပြီး duplicate okay software ကို software လဲမယ်ပြီးလို့ရှိရင်ကိုရာ add တွေကိုသွားမယ်လေးလက်မှာတော့မှန်တယ်ဗောနော် my category ရဲ့မှာကိုရော ceiling လို့ရိုက်တယ်ဒီမှာ ceiling လို့ရိုက်ဟုတ်စီလင်းဆိုကြလား2ပေပတ်လဲစီလင်းယူမှာလား2ပေ4ပေယူမှာလား2ပေပတ်လဲပဲယူလိုက်မယ်နော်ဟုတ်အဲ့ဒါပြောအခု stick တွေပဲယူရတာပေါ့လို့နော်ဟုတ်တယ်ဟုတ်တယ် duplicate ယူပြီးချင်းကနာမည်ပေးမယ်ဘာပေးမလဲဆို software ပေါ့အဲ့ဒီတစ်ခုကြံခဲ့လို့ဇာနော်2ပေဆရာယူရတာ2ပေပတ်လဲလား2ပေပတ်လဲပဲယူရတယ်2ပေပတ်လဲယူပြီးတော့အဲ့ကောင် duplicate ယူပြီးတော့ software ယူလိုက်တယ်အေး okay ပါအဲ့တော့ကိုက root ကိုကိုကဆွဲမယ်ဆိုအရင်ဆုံးကိုကဘာလုပ်လဲဆိုတော့ software ကိုဆွဲမယ်ဆိုမျက်စိရှုပ်မှာဆိုလို့ကွာဘာလုပ်လဲဆိုတော့အရင်ဆုံးမျက်စိရှုပ်မှာဆိုတော့ကိုရောဘာဖြစ်ခဲ့လဲဒီဒါတွေကိုကိုရောဖြတ်ခဲ့မယ်ဒီလိဖြတ်လိုက်မယ်ဗောနော် topic ကိုအရင်ဆက်ရမယ်ဖြတ်လိုက်မယ်ပြီးတော့ကိုရောအမိုးကလည်းမှားနေတယ်ဘာမှားနေလဲဆိုတော့ကိုရောအမိုးကလည်းဘာမှားနေတယ်ဆိုတော့ကိုရောအမိုးကလည်းတကယ်တကယ်ကြတော့ကိုရောဒီဒီပဲဆက်ရမယ်ဆက်စော်နော်ဟုတ် yes ကိုခက်တင်နေရှေးပြောင်းဆက်ထားအဲ့ဒါဆိုရင်ဒါလေးနဲ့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 ဒီနယ်အပိုင်းညာမလို့တဲ့အပိုင်းတွေပေါ့နော်ဒါကြီးကိုဖြစ်လိုက်တယ်တို့တကယ်ဆက်မဲ့ရူကဒီလိုဖြစ်သွားတယ်တို့တကယ်ဆက်မဲ့ရူကဒီလိုဖြစ်သွားပြီအဲ့တော့ကိုရောဖီစီယာ topic ဆိုင်မဲ့ဆိုတော့ topic ကဘာဆိုင်မဲ့ root root ကနေပြီးတော့ကိုလိုပါလာမယ်ဟုတ်ပါတယ် root က sorry root ကနေကိုလိုပါလာမယ် topic ဆက်ပြီးတော့အဲ့ဒါကိုသွားမယ်ဒီမှာကိုရောလူပိသားနဲ့ရှိလားမရှိဘူးနဲ့တူတယ်နော်အရှိဆုံး duplicate ခေါ်လိုက်မယ် software ပေါ့အဲ့ဒီနားလေနော် software နားလိုက်ပြီဆိုလို့ရှိရင်ကိုယ်ကဘယ်သွားမလဲအဲ့ဒီသွားမယ်လေးလက်မလေးလက်မပဲဒီထဲမှာကိုယ်ကဘာလာလဲဆိုတော့ ceiling လို့ရိုက်မယ်ဒီနှစ်ပေပတ်လဲကို duplicate လို့ရိုက်မယ်ပတ်လဲလို့ရှိရင်ကို software လို့ရိုက်ကျွန်တော်တော့ကိုယ်မပြင်တော့ဘူးပေါ့နော် okay okay ပါနော်ဘာလို့ဒါလေးပေးထားလဲဆိုတော့ကိုယ်က3 minute runner ချက်တဲ့ခါကျရင်တခြားကက်ပါမှာအဲ့ကြရင်ကတော့ဓာတ်စုရှင်းသွားရင်ခုနကတော့တော်တော်ရှုပ်ထွေးတယ်။ဘာကြောင့်ရှုပ်ထွေးဆိုတော့ e-book လေးလည်းပါတယ်။နောက်ကဒါကြီးလည်းပါတယ်။ဒါဆိုရင်တော်တော်မျက်စိရည်ရှင်းလင်းမြန်ရဲ့ဆိုနော်။အဲ့တော့ဒီမှာကရင်တော့ကတော့ဒီမှာ line ဆွဲမယ်ပါနော်။ဒါပေမဲ့ကနောက်တဲ့တစ်ခုကို advice လုပ်ရှင်တယ် line မဆွဲခြင်းဘူး။နောက်တဲ့ကိုကြိုက်ဆုံးနည်းစနစ်က line မဆွဲမနဲ့ဘာနဲ့ကောက်တာလဲ။ပြေး line နဲ့ကောက်တာ။ပြေး line ယူလိုက်မယ်ဒီဘက်နေရန်ကောက်မယ်ဒီဘက်နေရန်ကောက်မယ်။ကိုကပြေး line နဲ့အမြဲတမ်းသုံးတယ်။ပြေး line ပြေး line click okay လိုရနေရောဘာနဲ့ဆက်မလဲတွင်းနဲ့ဆက်ပြီးလိုက်ဒါဆိုရင်အထက်တိုင်းရသွားပြီဆိုကလီယာအဲ့ဒီရှင်းလားတို့ topic ကဘယ်တဲ့ဘယ်မှာမိုးမှာလဲဒီအတွင်းတစ်ခုကြာမှာမိုးမှာအဲ့တော့ကွာဒီအတွင်းတစ်ခုကြာမှာမိုးမယ်ဆိုတော့အထက်ကိုဆက်ပြီးတော့အပြင်မှာလည်းပါဆက်ပြရမယ်နောက် line ထက်ဆက်ပြရအဲ့ဒီ clear ဖြစ်တယ်နော်အဲ့တော့နောက်တစ်ခါကျတော့ line ထက်ရအပြင်ဘူးလို့ယူလိုက်ဆက်လက်ဒါဆိုရင်အထက်တိုင်းအပြင်လည်းရပြီဒါဆိုကိုတို့ room movement room ကဒီထဲမှာမရှိဘူးဒီထဲကပါလဲ white ဆိုတော့အထက်မှာဘာမရှိဘူးကိုတို့ movement အသာဒီထဲမှာပဲရှိတယ်အဲ့ဒီ clear ဖြစ်တယ်နော်ဒီထဲမှာပဲကိုတို့ထည့်ထားမှာအဲ့ဒီနားလေလားအားလုံးပြီးသားကိုတို့ဘာနေမလဲ okay ဒါဆိုရင်သူယူမှာသွားကြည့်လိုက်ကိုတို့အမှာဘာရောက်နေလဲမိမအပိတ်ကလေးတွေရောက်ကြလားအဲ့ဒီကလေးရဖြစ်လားလက်စော်နုဟုတ်ပါအဲ့ဒီနားလေလားဖြစ်ခဲ့ concept က software ခဲ့ concept မျိုးအကုန်လုံးပေါ့နော် 3D modeling တော်တော်များများ concept ကဟိုက rectangle တစ်ခုဆွဲလိုက်မယ်ဆိုရင် rectangle ကဘာဖြစ်သွားမလဲ
အပြည့်ဖြစ်သွားမယ်ကိုနမူနာတစ်ခုဆက်ပြမယ် topic ကိုပြည်မာတစ်ခုဆက်ပြမယ်ပေါ့နော်သူ ਈ နဲ့ဆက်ပြမယ်အကယ်၍များ topic ကိုကဒီလိုမျိုး rectangle တစ်ခုနဲ့ဆက်မယ်ဆိုရင်အဲ့ topic rectangle မြင်နေပါပြီဆိုအောင်လေသူပြည်ဖြစ်သွားမယ်အဲ့ဒီ clear နော်ဟုတ်အကဲကနောက်တဲ့အထက်မှာ rectangle ရှိလို့ရှိရင်ပြန်ပြောင်းမယ်အလဲမှာပေါက်သွားတယ်ပေါက်နေဖြစ်တယ်ဟုတ်ရတော့လို့ကျင်တာသူတို့လိုကိုယ်လိုကျင်တာဝေါ်ရဲ့ဒီဘက်အတွင်းကိုမလို့ကျင်ဘူးဝေါ်ရဲ့ဒီဘက်နှစ်ခံနဲ့ဒီဘက်ကလူနှစ်ခုကြားပဲလို့ကျင်တာအဲကြောင့်ဘာကြောင့်သူတို့ဘာလုပ်ပြရလဲနှစ်ခွင်းဆက်ပြရတယ်ဟုတ်ကြားပြလာဆရာလေးဟုတ်ကြားအဲ့တော့သူတို့လိုကျင်တာမလို့ကျင်တာလဲဝေါ်ကိုတစ်ခါဘရိုဘက်ကိုတဝင်းဆက်မယ်ဒုဘက်ကိုတဝင်းဆက်မယ်ရဲ့ဆိုနော်ဟုတ်ဟုတ်ဆရာဟုတ်တယ်နော်နေနဲ့မွာအတိပြင်းနေတယ်အပြုံအောက်ဆက်ရိုက်ချင်တယ်ဆိုရင်အောက်ဆက်ယူပြီးတော့ဘာယူရမလဲနှစ်ပေဆိုနှစ်ပေတစ်ပေဆိုတစ်ပေယူလိုက် copy မသုံးနဲ့ copy ဖြုတ်လိုက် copy ဆိုရင်ဘယ်တော့ကင်းဖြစ်သွားလဲနှစ်ကွင်းဖြစ်သွားလိမ့်မယ်ကျွန်တော်ကနှစ်ကွင်းလိုချင်တာမဟုတ်တစ်ကွင်းနဲ့လိုချင်တာဆိုတော့ဘာကိုဖြုတ်ပြရမလဲ copy ဖြုတ်ပြီးမှအပြုံရိုက်လိုက်ရဲ့ဆိုလို့ဟုတ်ကဲ့ရဲ့တဲ့ခါကျရင်ဒီလိုရိုက်ကြရင်နော်ဒီကွင်းကိုကန်ပြီးတက်ခေါက်လိုက်နှစ်မျိုးဆိုလို့ရင်တက်မခေါက်ဆိုရင်ကျွန်တော်တို့ကဘာရရမလဲတစ်ကွင်းကြီးလိုက်ပြီးရိုက်နေရမယ်တွေ့လားဟုတ်ကဲ့အားလုံးကြလားဟုတ်အဲ့လိုမျိုးတကွင်းကြီးလိုက်လုံးမဲ့လို့မလို့ရှင်ဘူးပါနော်အဲ့တော့ဘာလို့ ਆ လဲဆိုတော့အောက်ဆက်ရက်ပြီဆိုရင်တကွင်းလုံးပါရင်ဆိုဘာလို့ ਆ မလဲတက်ခေါက်လိုက်ပြီးပေါ်ပေါ်နေဒီမောက်ကလေးကိုဒီဘင်းပေါ်တင်လိုက်အဲ့ကွင်းလေးကိုဒါရှင်ပြလိုက်အပေါ်ဘက်ကိုဒါရှင်ရောက်ပြီးပြီဆိုရင်တက်ခေါက်လိုက်ဟုတ်အဲ့လိုတက်ခေါက်လိုက်ပြီဆိုလို့ယူလို့ရှိလို့ရှိရင်ဒီကွင်းကြီးလည်းပဲဆိုတော့လဲမင်းနဲ့သွားတယ်ပြင်မာလည်းတိုင်းတိုင်းပေါ်လာတွေ့လားဟုတ်အဲ့ချိန်မှာကွာအဲ့ချိန်ရောက်ပြီဆိုရင်ဘာလို့ ਆ မလဲဆိုတော့သိချက်နေပေါ့ပြင်မက်ကိုပက်ပက်လေးရောက်သွားတယ်โอเคနေလိုက်အဲ့ဒီကြာလား clear ဖြစ်လားဟုတ်ပဲဖြစ်ပါဆရာဒါဆိုရင်ဆွဲထားတဲ့ဂတာနဲ့စနတော့က official boat တွေကလည်းအဲ့တိုင်းပဲလိုက်ရွှေရအောင်ဟုတ်တယ်မဟုတ်တော့ auto ရွှေသွားလိမ့်မယ်ဟုတ်ရွှေသွားတယ်ဟုတ်ကဲ့ပါဆရာလုပ်ကြည့်လိုက်ပါအဲ့ဂတာတွေဖြတ်ပြီးမှဦးနေကို ceiling ကိုဆွဲလိုက်နော်ဒီနှစ်မျိုးဆို ceiling ဆွဲရင်ရှုပ်မှာဆိုလို့ဟုတ်ကဲ့ပါဆရာအဲ့တော့ topic ကိုအထက်ကိုလေးလေးမလောက်ရွှေရင်အဆင်ပြေမလားဟယ်လိုကြားလားဟုတ်ကဲ့ဆရာအဲ့ဂတာဒီ official boat တွေကို hide လုပ်လို့မရဘူးကွာအကုန်ခုကနံပါတ်1ကဘာလို့မလဲ CEO right click new sheet ခေါ်ပြီညပြီလား new sheet ထဲ new sheet ယူပါလို့ရှိရင်တိုက်တယ်ပါလဲဟာယူမလားတိုက်တယ်မပါလဲဟာယူမလားတိုက်တယ်ပါလဲဟာယူလိုက် E30 42 horizon နဲ့သူရဲ့တိုက်တယ်ပါလဲဟာယူပြီးရှိရင်မနိုင်ရမလဲ okay okay ဒါဆိုရင်သူ့ရဲ့ original တိုက်တယ် block ပါလာအဲ့ဒီနားလိုက်လားမရပြန်ကြလို့ရှိရင်ကတို့တိုက်တယ်ဘလို့လောက်တာတင်မယ်ဆိုတော့လောစစ်တာအကျမ်းမဲ့တင်မှာကြာလားဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်ကတို့မဂရောင်းဖလိုးဆိုရင်ဂရောင်းဖလိုးကိုဒီကိုဆက်ထည့်လိုက်ရပြီနော်အဲ့ဒါဆိုရင်နောက်တဲ့ sheet တူအစ်စ်ထက်ကော new sheet ပြီးလို့ရှိရင်ကတို့ဘာယူရမလဲ first flow ဆိုရင် first flow ကိုဒီကိုဆက်ထည့်အဲ့ဒီနားလိုက်ပြီလား